မင်္ဂလာပါခင်ဗျကျွန်တော်တို့ရဲ့ KGK2 Channel ကနေပြန်လည်ကြိုဆိုပါရစေဒီကနေ့မှတင်ဆက်ပေးမယ့်ဝတ္ထုလေးကတော့ဆာရေးဆရာကြီးမင်းသိန်းကရေးသားထားခဲ့တဲ့စနေမှာမပါဝင်တဲ့မဟုရာဆိုတဲ့ဝတ္ထုလေးကိုအပိုင်း၄အနေနဲ့တင်ဆက်ပေးသွားမှာပဲဖြစ်ပါတယ် Channel လေးကို Like and Subscribe လုပ်ထားပေးပါအောင်ခင်ဗျဖိနာမှာရှိတဲ့ Notification လုံးလည်းနှိပ်ပေးထားပါအောင်အခန်းစလီမျက်ကြည်ပြကြခြင်းစနေမှာမနဲ့မှဘိုးသားတို့ကဘုံဟောင်းတက်သွားတဲ့လမ်းတိုင်းကျိုးကိုဆွဲတက်ကြတယ်ဘုံဟောင်းတက်စင်ကကျိုးကိုကြောက်ဆုံးမှချိန်ပြီးခက်ခက်ခဲခဲလောက်ရပါပြီမဲ့စနေမမောင်တို့တက်တဲ့အခါမှာအပေါ်ကိုရောက်နေတဲ့ဘုံဟောင်းကအကူကြီးတော့ခက်ခဲခြင်းတော့မရှိလာဘူးစနေမမောင်ကမဘူးသားကိုအောက်ကိုငုံမကြည့်ဘူးမကြာခဏသတိပေးနေရတယ်မဘူးသားကလည်းမကြည့်ပါနဲ့ဆိုကားမှကြည်ကျင်စိတ်တွေတဘွားမှပေါ်နေမိတယ်ဒီမှာမဘူးသားမကြည့်ပါနဲ့ဆိုတော့ကိုနားမထောင်မနဲ့ကြည့်မြင်တော့မင်းဒုက္ခနဲ့မင်းတော့စနေမမောင်ကပြောတယ်ဘူးသားလည်းချွေးတင်ပြန်နေတယ်ဆရာကြီးပြောတဲ့အတိုင်းမကြည့်ပါနဲ့ဆိုလို့မကြည့်ပါဘူးဆရာကြီးရဲ့မဘူးသားကအဲ့ဒီလိုပြန်ပြောလိုက်တယ်စနေမမောင်နဲ့မဘူးသားကဒီလိုနဲ့တပြည့်ပြည့်တက်လာကြတော့မကြခင်မှာပဲဘုံဟောင်းရောက်ရှိတဲ့နေရာကိုရောက်သွားကြတယ်။အပေါ်ကိုရောက်ပြီးစိတ်ချတဲ့အချိန်ဒီမှာစနေမောင်မောင်ကကဲမဘူးသားမင်းတက်လာတဲ့နေရာကိုပြန်ကြည့်လိုက်စမ်းဒီလိုပြောတော့မောင်ဘူးသားလည်းတက်လာတဲ့အပေါက်ကခေါင်းကိုထုတ်ပြီးငုံကြည့်လိုက်တော့အလိုလေးလေးပြုတ်များကျသွားတော့အယူတစ်ချအသားတစ်ချပါပဲလားဆရာကြီးရဲ့ဟုတ်တယ်မောင်ဘူးသားကြီးအခုမင်းမှဖြစ်ပေါ်လာတဲ့ကြောက်စိတ်ကစောစောကတက်တုံးမှဖြစ်ပေါ်ရင်တော့မင်းလက်တီးကခိုင်လို့မြင်မှာမဟုတ်ဘူးပြုတ်ချသွားလိမ့်မယ်။ဒါကြောင့်အမြင့်တက်တဲ့နေရာမှာဘယ်တော့မှငုံမကြည့်ရဘူးကွာကိုယ့်ရဲ့မျက်လုံးတည့်တည့်ကိုပဲကြည့်ထားရတယ်အဲ့တော့မြင်မှမသိဘူးပေါ့မြင်မှမသိတော့မကြောက်ဘူးပေါ့ကွာကဲဘုံဟောင်းကြီးမင်းတွေ့ခဲ့တဲ့ယတနာတွေနေရာကိုပြပြီးတော့ဆရာကြီးစင်ဒီမမောင်ကပြောလိုက်တယ်ဒါကြောင့်လဲရှေးကနေလို့တပြည့်ပြည့်သွားပါတော့တယ်တနေရာကိုရောက်မှဝမ်းရမှပြီးမိချောင်းထက်တက်ရတယ်လမ်းပေါ်ကြီးတစ်ခုအတင်းကိုရောက်သွားတယ်အတော်တန်သွားမိတဲ့အခါအဲ့ဒီလမ်းပေါက်ကကျေသွားပြီးတော့မှမတ်တက်ရဲလို့တောင်မှသွားနိုင်ပါလေအဲ့ဒီနောက်မှာတော့ဒီမရဏလမ်းကိုကြီးရဲ့ယတနာတွေဖွက်ထားရနေရာကိုရောက်ရှိသွားတယ်စင်ဒီမမောင်ကယတနာတွေကိုကြီးရှုတယ်အဲ့ဒီနောက်အကောင်းဆုံးယတနာတွေကိုရွေးချယ်ပြီးအထုပ်တွေထုတ်ပါတယ်အထုပ်ကလေးထုပ်ပါဘုံအောင်နဲ့မောင်ဘုရားကိုတယောက်ထုပ်ပေးတယ်သူကတော့နှစ်ထုပ်ယူတယ်အဲ့ဒီနောက်ဆရာကြီးစနေမောင်ကအခုပေးတာကဝေစုတခါတည်းခွဲပေးပြီးလို့နားလေကြအခုဒီခီးစဉ်အတွက်ဆွန်စားလို့ရတယ်အချို့မြက်လို့လည်းနားလေကြတော့ကိုရတဲ့ဝေစုကိုကိုကလုံချောင်သိဆုံးရှုံးသွားရင်နောက်တစ်ခါဒီကူတစ်ခါပြန်လာယူဖို့မလွယ်တော့ဘူးဝေစုပေးတာနည်းနည်းတော့အလေးချိန်မဟုတ်ဘူးဒီခီးချမ်းကြီးမှတလောက်ပဲသင်နိုင်ကြမှာလောဘကြီးပြီးအများကြီးသိဖို့လေမဖြစ်ဘူးကပြီးတဲ့နောက်ဘုံအောင်ကိုရှေးကလမ်းပြသွားဖို့စနေမောင်ကညွှန်ပြလိုက်တယ်ဘောင်းကလည်းယန္တာတို့ကိုကိုမတိုင်းလိုလွယ်ပြီးရှေ့ကသွားတယ်။အဲဒီနောက်ကမှဘူသားကိုလိုက်ခိုင်းတယ်။ဘူသားရဲ့နောက်ကစနေမောင်ကလိုက်တယ်။တပြည့်ပြည့်သွားခဲ့တော့နောက်ဆုံးမှထွက်ပေါက်ဖြစ်တဲ့တောင်ကပရန်ကြီးစီကိုရောက်ရှိခဲ့ကြတော့တယ်။အဲဒီတောင်ကပရန်ကိုရောက်တော့မှဘူသားကိုစနေမောင်ကအောက်ကိုငုံမကြည့်ဖို့တတိပေးလိုက်တယ်။သို့တော်လည်းမှဘူသားကစနေမောင်စကားကိုနားမထောင်ဘဲအောက်ကိုကြည့်ပြောင်းကြည့်လိုက်တယ်။တောင်ကပရန်ကြီးကကွယ်နေတဲ့ကြောက်သွေးတွေကိုထုံးမြောက်ကြီးတွေကအနှွေကြိုးတွေကိုခိုးပြီးစားတောက်နေတာကိုတွေ့ရတယ်။မှဘူသားလည်းအာခနဲ့အလန့်တကြားအော်လိုက်တယ်။ကြာရင်တော့အယူတကြားအသားတကြားပဲနောက်ဘွားတော်ဆက်ပြီးသေးနိုင်တယ်။မြောင်ကြီးကဘာတွေကိုစားနေရလဲကိုဘောင်ရဲ့ဖူသားကမေးတော့ကြောက်သွေးလီကွာကြောက်သွေးရသိပြီးအားရှိတာဟိုမှာမတွေ့ဘူးလားတော်မြောင်ကြီးကြောက်သွေးစားပြီးထွားချိုင်းနေကြတာဘောင်ဟောင်းကပြန်ပြီးပြောတော့မှဖူသားကအဲ့ဒါကအရေးမကြီးဘူးကိုဘောင်ကြီးကျိုးတို့ကဒီကဘယ်လိုဆင်းကြမှာတော့အဲ့ဒါကတော့ကွာမြောင်ကြီးကိုဆရာတရားမှာပေါ့သူတို့တွေ့ဆင်းတဲ့ຫນွေကြိုးတွေကနေကိုကလိုက်ပြီးတွေ့ဆင်းရလိမ့်မယ်သူတို့နဲ့တွေ့ရင်ကိုကအရင်နှိပ်ဆက်ရမှာပဲသူကကိုထက်လေးလို့ကိုကိုဆွဲချလိုက်ရင်တော့အဲ့လိုဆိုပြီးဘောင်ဟောင်းကစကားကိုရက်ထားတယ်ဆွဲချလိုက်ဘလို့ဖြစ်မှာလေဒီလိုမေးတော့ဘုံဟောင်းကအဲ့ဒီအတွက်တွေးစမေးရခွေးကြကြပေါ့ကွာဒီလိုပြောလိုက်တော့မဘူးသားမျက်နှာကညှိုးငယ်သွားတယ်အဲ့ဒီနောက်တော့ဘုံဟောင်းကဟေးကောင်မဘူးသားမင်းကသာကြောက်နေဟိုမှာဆရာကြီးຫນွေကြီးကနေဆင်းသွားတာမြောက်ကြီးနားတော့ရောက်နေပြီဒီလိုပြောတော့မဘူးသားကလမ်းမကြည့်တယ်ကစနေမောင်ကຫນွေကြီးကိုခိုးပြီးဆင်းသွားတော့ຫນွေကြီးကိုခိုးနေတဲ့မြောက်ကြီးရဲ့လက်ထွက်ထားကိုယောက်သွားပြီဖြစ်ပါတယ်မြောက်ကြီးကစနေမောင်ရဲ့ခြေထောက်ကိုလှမ်းဆွဲတယ်စနေမောင်ကရန်နာတုံးနဲ့မြောက်ကြီးရဲ့ခေါင်းကိုလှမ်းထုတယ်မြောက်ကြီးကခေါင်းမူသွားရန်ရှိတယ်စနေမမနောက်တစ်ချိန်ခေါင်းကိုထုဖို့လမ်းပြလိုက်တော့မြောက်ကြီးကအထုမခံတော့ဘဲနဲ့ကြောက်ဆုံကိုမိမိရလမ်းကင်ပြီးຫນွေကြိုးကိုလွတ်လိုက်ပါတော့တယ်။အဲဒီနောက်ကြောက်ဆုံတွေကိုတစ်ဆင့်ပြီးတစ်ဆင့်ပြောင်းကင်ပြီးတော့မှအောက်ကိုဆင်းသွားတယ်။စနေမမလည်းမြောက်ကြီးဆင်းသွားတဲ့လမ်းကြောင်းအတိုင်းကြောက်ဆုံတွေကိုကင်လို့အောက်ကိုတပြည့်ပြည့်ဆင်းသွားပါလေ။မာမိုးသားကဘုံဟောင်းကိုကိုဘုံဟောင်းခင်ဗျားကိုကျွန်တော်တခုပြောမယ်။ဘာပြောမှလဲပုံပြောမှလဲမပြောနဲ့။အသက်ထောက်ဖို့ပါဇက်ဝါကိုရောက်နေပြီကွာ။ပုံဒီပါလေလာမပြောနဲ့။ဆရာကြီးကတော့အေးအေးဆေးဆေးအောက်ကိုရောက်သွားပြီ။မင်းနဲ့ငါနဲ့ဘာသူပြောကြမယ်မပြောနိုင်သေးဘူး။သားပါတော့မင်းပါပြောချင်တယ်လေပြောဘုံအောင်ကပြောတော့မောင်ဘူးသားကခင်ဗျားတို့ကစဉ်းစားကြည့်လေအသက်ဆုံးပြီး3ယောက်အတူလာတယ်ကျုပ်တို့ကြတော့တခုစီပြီးပြီးဆရာကြီးကနှစ်ခုယူတာဘာသဘောတော့မြဒီလိုမျိုးတော့ဘုံအောင်ကအဲ့ဒါမင်းဆရာကြီးကိုမေးကြည့်ပါလားလို့ပြန်ပြောတယ်မမေးရဲ့လို့ခင်ဗျားကမေးတာပေါ့ဗျာဘူးသားကပြန်ပြောတော့ဘုံအောင်ကလည်းမင်းမသိမချင်းမှတ်တာဆရာကြီးစနေမောင်ကအကြံဉာဏ်ကြီးတယ်သူရတတိနဲ့ပြည့်စုံတယ်ဇွဲကောင်းတယ်လုံလဝရိယရှိတယ်အဲ့လိုလူမျိုးကဘယ်တော့မှမတရားမလုပ်တတ်ဘူးမင်းကဝေစုနေနေရတယ်ထင်လို့လားနေနေရတယ်တင်အဲ့ဒီမှာယန္တနာတွေရှိတယ်မင်းပြန်ယူလက်ဒါပေမဲ့မင်းတင်ရမှာနော်ဆရာကြီးကငါတို့ကိုတယောက်တထုတ်ပေးတာတို့အသေးနဲ့တော့ချင်းချင်းပြီးပေးတာ
Main di luar ada isi dan ni ane kau me. Si ayu me mabie mana? Naro kasu main di luar biaya, mewang ha dong cahpita pelai me. Ada lo jenai mama mampu dah ka, jenai ngeli ne dong me maro le. Ti naro bohong ane jugu kai miro masin le. Tom yari ka bohong ane juri ne gula bi kau cah pe jare. Bohong ane ane jugu miya sway talu. Miao di gu cah kau jubi kan caro. Miao dong ane dong kebian aku teror di biu cah dua bare. Ane jugu ne kama bohong ane miao di sen talu ane jugu teman bi sen bi mare. Ane kama miao ka labi kau bi ane. Miao di kau tarik tengah jau. Bohong ane jau ma tu di ka cincin ni ni le. Bohong ane dong kebian aku cah dua ke bare. Sani mama ane bohong ane sanya miao wanya mau si. Biar ane bohong ane jau ka tu di gu sanya ane si bi ni le. Mahmuda ga bohong ane pi gu cilu cuy di bi hana le. Pelau pe jau di pi si Mahmuda ga ti tang tang ni lu ma pi tar jau. Nue juga ni tuai bi sen ya le. Miao di ka Mahmuda le ma bobi miao le. Wah mi kau de. Kai de aku ngah kai jau le. Mahmuda ga nue juga lu ma jau si bu sen ya le. Eri nue jau soni gu kai mi. Miao di tuai le lan jau ne lai bi sen ya bi ma le. Miao di ga le lai bi kai jau bi ne. Ti lu ne pe Mahmuda ga aku jau tua ba le. Mahmuda de gu long tuai di ne shui ni de. Sani mama ga Mahmuda gu san jau ne bi ma le liang si bi. Eri san jau ngah si ne pe si jau bi de. Ti na maro tu ga eri ni ga ki sa jau ba lo le. Nasanya doa itu mahu tuju ni kiri sajari, pelab rada lusuh kat ruh ludo ungu, ni aji biar tuake bi pihbar le. Doa itu mahu ruh lusuh kat tuanya tanah kiri tuake jari. Tuaga jari adi ni ungu, mahu tuju sahbi kiri sake jaro. Nasom awu ten lari ni kiri tuare, lama jiru kuzi ku jauh si ke jari. Teruah sari ku ten lari, awu ten lari usun ni tuju jari. Sagun dega lusuh elok bawar le, laga akau nasi cobar le. Ludiya ku awu ten lari akau si tembi roma, tang jauh jiru ku pihah ni jara wa. Sani mama awu eri laga undari ni tuju sombi. Terusnya lah cakap kamu, apa dah cakap dalam beli uang lagi? Lari uang itu mahu saya sahaja untuk tanggung tabah le. Biar nak jalan terus itu, saya dia awak mahu tahu lagi. Hari ni tambah lagu dari ia bongsan dah. Ludiya gua lana kau si tengok lu, tanggung jadi dan kisah kejar le. Kau ni elok tapi dia kama tanggung gua biasa ni, cakap mewah dari ni tuh biasa. Dia kama le sahaja hari lari ni, cakap mewah dia hari lari gua alai baby lele lagi. Jalan terus itu le cakap mewah jenis ni awak mahu tahu biro mahu jual bahari. Tiada ni betul juga kisah kejar lo. Mana lima buku cuma soalnya saya okay jadi. Mana lima buku yang rasanya memang ah, apa dah le jauh dalam gua, bahu lima jenis nak kongsi tu unetui sombi yang cakap lagi. Di jauh dalam yang cakap lagi yang kuika, bila tu tu bahu mampu lewene, tetapi time ini sangat lama jalan barai. Di nara terus tahu gua sebenarnya dah, lada dia dah, nak gora, mau sehida, sahre elu di lewat jadi. Biar kan nama je, acuh saya tahu saya gua wembi, aku sahre gua cakap lewat jadi. Amian ya buat tuan gua baby cakap kain apa cedok, ni jenis aja gua sahre biasa tuan le. Eh nak bawa ni mampu taruh gua. Teruk tu lebih naik di, panas di, nak naik ni lesu di, wayu jari. Pilihkan jubah jitu usiga, atau dengan lade Austin garis itu wayu biru ma, sija baru le. Pilihkan adik kahne be, CV lama itu dua biru ma, cangwen jadi ne, CV baga salut hari, nanti ini gua dene sangat lagi. Enshinga asam dan ziri hara galih, terbiar cama sejam mabiu bene, dene sangat aja naja, tu ye inga gua, cina ji cina ni baru le. Seni memangga enshingu, ini gua ngabi daru hubabi, time ajaru gua tersegi gua ni bau. Tamin kau kau cedera, tamin cedera yang luar jenih. Emu ke isar itu kau kau si mampu, padahal dia yang luar jenih. Nara kau kau cahaya unen dalam kau kau yang luar jenih. Biro bom biok kau unen, ane dek kau kau dia, tanis sangat jenih. Erau ensi ni ni le syabi lu jam esun le syabi. Boleh zane syama jam esun le syabi bo. Tanis sama cionya tema jam esun le tebi syabi. Eri dua pun jazidi alungu, cok kau kamam eh. Alus ro ensi ni ka, kama bisu esga mumau biok subio, tua dua baru le. Nengi mai ngu jauh do kelar menjadi ukolare, tu ia mika mudiran. Seni mawanga mudiran ngu, hei mudiran, main berani cerita dala. Tiada miro mampu daga bohong ngu. Berani sura bahing lebi, hari daga bohonga, hei mampu daga tempat gubio la. Tiaga mampu daga tempat umnya biar, cakai mili mana, saya mau esal lebi ramai. Mudiran ngu seni mawanga yudi bilu, cerita baris ayi. Time berani ni kama kama, cerita lu apa mudi dulu, cerita biasi boleh mudi de. Sebab di teh ame, di uzi teh ame. Pedi zinthi ame, topa kongong doa ame. Eh, cedam bi dame, me bema cebu dale. Ilo miro mudi ranga. Alon akang sahre boi ni ma cebu barai lu piam pire. Eh, main tu ibu le boi itu dama dua akang sahre. Dilo biar ma buda ga biom bi bohangu. Kupuan, cewu ya si aja mudi rangu jua ni dah. Cewu sahge ya lagaru jisi nara pelar sube. Pea akang sahge amaru. Dilo biar bohanga. Eh, doka yau ni dekama, adala sube dia sahu, meisha isahbi me. Ezi ini ada kamar orang kerja kawasan besar ni kuah, hoi ni kawasan besar buat. Atau orang ni kuliah kerja kawasan ni betul ni. Main tu ni ni di Bali ni kuah lu subar ni. Tanah ni bangku bangun ni. Jadi si aji kat sini kan subi ni, biar dia di tahu dalam tu ibarat. Mahbudaga miro bangun ni. Tukar kerja tempat hati mahbuk kuah. Ajar dia zahor berita malu.
ရက်သေးစားမပါဘဲနဲ့စီးစင်ရှိတဲ့အလုပ်တွေလောကကြီးမှာအများကြီးပါကွာဒီလိုပြန်ပြောလိုက်ပါလေညနေပိုင်းကိုရောက်တဲ့အခါမှာအင်ရှင်ကဂိုဘီရန်ဆိုတဲ့ကလားတယောက်ခေါ်လာတယ်အဲ့ဒီကလားဘတ်လာရဲ့အလုပ်ကတော့သမင်းချက်ဒလဝံမာလီတို့ကိုကြီးကြပ်ခိုင်းစေရတယ်ဈေးဝယ်ရတယ်အိမ်မှာလိုအပ်တဲ့ကိစ္စတွေအားလုံးကိုလိုက်လံကြည့်ရှုဖြည့်ဆွဲပြုပြင်ရတယ်သမင်းချက်တွေမာလီတွေဒလဝံတွေအင်စီတွေကအဲ့ဒီဘတ်လာစီမှာသူတို့ရဲ့လိုအပ်ချက်တွေကိုတင်ပြတယ်ဘတ်လာကဝယ်ချမ်းစီစဉ်ပေးရတယ်စာရင်းပြုစုပေးပြီးတော့မှအင်ရှင်စီကငွေတောင်းခံရတယ်စနေမှာမောင်ကဘတ်လာကိုမိခွန်းနှဲငယ်မေးပြီးတဲ့နောက်အလုပ်ခံထားလိုက်ပါတယ်နောက်တနေ့မှာအင်ရှင်ကြီးကဒလဝံမာလီကိုခေါ်လာတယ်စနေမှာမောင်လည်းခန့်လိုက်ပါတယ်အဲ့ဒီနောက်ကြမ်းတိုက်ချင်းဒီပြက်စီလေးချင်းဖုံကားချင်းတွေကိုသာလှုပ်ဖို့အတွက်အဲ့ဒါ16နှစ်ရွယ်ကလမလေးတူကိုလည်းခေါ်လာပြန်တယ်။အဲ့ဒီကလမရဲ့အမိကစကီနာတဲ့။စနေမောင်မောင်ကစကီနာကိုလည်းအသင်တော်လေးလာစားပေးလို့အလုပ်ခံလိုက်တယ်။အဲ့ဒီနောက်အင်ရှင်ကြီးကိုဘယ်လိုလဲပြအနှိမ့်တယ်မရသေးဘူးလား။ဒီလိုမျိုးတော့အင်ရှင်ကဆရာကြီးကပုံပြောကောင်းတဲ့အနှိမ့်တယ်လိုချင်တယ်ဆိုတော့ခတ်နေတာပေါ့။အနှိမ့်ကောင်းတဲ့အနှိမ့်တယ်ကိုတွေးတယ်။ဒါပေမဲ့ပုံမပြောတတ်ဘူး။ပုံပြောကောင်းတဲ့လူတွေလည်းတွေးတယ်မနှိမ့်တတ်ဘူး။နှိမ့်လဲနှိမ့်တတ်မယ်ပုံလဲပြောကောင်းမယ်ဆိုတဲ့လူကတော့ရေစင်လောက်ကိုရှားတယ်ဗျ။ဒီလိုဆိုတော့စနေမောင်မောင်ကခမရရေစင်မြင်ဘူးလားလို့မေးတော့အင်ရှင်ကလည်းအမြင်ဘူးအောင်ဗျာကြားဘူးတာပါဆင်တော့ဆင်မယ်ဒါပေမဲ့ကြွက်တော့ပဲရှိတယ်နေတာလည်းရေထဲမှာနေတယ်ဒါပေမဲ့တကယ်ဆင်ကြီးတကသူ့ကိုကြောက်ရတယ်ဆိုပဲဒီလိုဆိုတော့စနေမောင်ကအဲ့ဒါကိုယုံလားလို့မေးတော့အင်ရှင်ကယုံတယ်လို့ဆိုတယ်စနေမောင်လည်းပြုံးလိုက်ပါတယ်ထားပါတော့ဗျာယုံချင်းမယုံချင်းကခင်ဗျားနေပဲပတ်သက်တယ်ချုပ်ကသာပုံပြောကောင်းတဲ့အနေနဲ့ရှာပြပါအဲ့ဒီကအင်ရှင်ကြီးကဟုတ်ပါပြီခင်ဗျားဆိုတော့မုံမအောင်ပြောပြီးတော့မှထွက်ခွာသွားပါတော့လေအခန်းဆန်ကမောင်တော်လူရောက်လာခြင်းညာရှင်နိုင်တို့လောက်မှာတော့စနေမောင်တို့သုံးဦးကညစာစားပြီးဖြစ်နေတယ်။အဲ့ဒီအချိန်မှာအင်ရှင်ရောက်လာတယ်။အင်ရှင်နဲ့တူလူတယောက်လည်းပါလာပါတယ်။အဲ့လူကမျက်လုံးတစ်ဖက်စောင်းနေတယ်။စနေမောင်ကသူတို့နှစ်ဦးကိုထိုင်ဖို့အတွက်ထိုင်ခွင်ကိုညွန်ပြတယ်။သူတို့လည်းခုံတွေမှာဝင်ပြီးတော့မှထိုင်လိုက်ကြတယ်။အဲ့ဒီခါမှာအင်ရှင်ကဆရာကြီးစနေမောင်လိုချင်တဲ့ပုံပြောကောင်းတဲ့အနေနဲ့ဆိုတော့ရပါပြီ။သူပါပဲ။နာမည်ကကိုတောက်လောင်းတဲ့အနေကောင်းမကောင်းတော့ဆရာကြီးအနေခံပြီးမှသိမှာပါ။ပုံပြောကောင်းမကောင်းတော့ကျွန်တော်သိပါတယ်။အခုလမ်းမှာလာရင်လည်းကျွန်တော်ပုံပြောလာတယ်လို့ဆိုတယ်။ဒီမျက်လုံးဆောင်ပြီးပခုံးဆောင်တဲ့သူကဒေယုကပြားတူဖြစ်ပါတယ်တောက်လောင်းဆိုတဲ့နာမည်ကလည်းတေယုနာမည်ဖြစ်တင်ရပါတယ်အဲ့ဒီတောက်လောင်းကစနေမောင်မောင်ကိုလည်းစိတ်မဝင်စားအခန်းတစ်ခုလုံးကိုအသေးစိတ်ထိုင်ရကကြည့်နေတယ်ဒီအချိန်မှာစနေမောင်မောင်ကဘလို့လဲတောက်လောင်းရတနေ့လုံးရက်ပြတ်မရှိနေရမယ်နေ့တည်းအခါတိုင်းမှာလည်းပုံပြောရမယ်အဲ့ဒါဘယ်လောက်ပေးရမလဲဒီလိုမျိုးတော့တောက်လောင်းကဒီလိုရှိတယ်ဆရာကြီးအကျော်ကြီးပဲနေရမယ်ဆိုရင်တော့ဇင်းတို့မျိုးယူတယ်အကျော်တွေမဟုတ်ဘူးအချင်းမှနေမယ်ဆိုရင်တော့ဇင်းတို့မျိုးယူတယ်ဗျအဲ့လိုပြောတော့မဟုတ်တာလေအကျော်ကတော့ဟုတ်ပါပြီအချင်းကဘလို့ဟာကိုပြောတာလေဗျမနေနိုင်မထိုင်နိုင်ကြားပြတ်ပြီးဝင်မိလိုက်တယ်ဒီလိုကိုလူအကျော်ဆိုတော့ကလူရဲ့ခန္ဓာကိုယ်မှာထောင်လိုက်သွားနေတာကိုအကျော်လို့ခေါ်တယ်ကန့်လန့်ပြတ်သွားနေတဲ့အကျော်တွေကိုအချင်းလို့ခေါ်တယ်လို့တောက်လောင်ကဆိုပါတယ်အနှိမ့်တယ်ပဲဗျအကျော်အချင်းကိုနှိမ့်ရမှာပေါ့အကျော်ကြီးတက်တက်အချင်းကြီးတက်တက်နှိမ့်တယ်အနှိမ့်တယ်လို့မကြောက်ပါဘူးမာမှုသားကဆိုတော့တောက်လောင်ကလည်းဒီမှာကိုလူတွေ့ဘူးတာတွေကအနှိမ့်တယ်လေကျုပ်ကအနှိမ့်တယ်မဟုတ်ဘူးအနှိမ့်စရာအကျော်ကိုအကျော်မှန်းသိတယ်အချင်းကိုအချင်းမှန်းသိတယ်အကျော်မှန်းအချင်းမှန်းမသိတဲ့အနှိမ့်တယ်မျိုးမဟုတ်ဘူးဗျဒီလိုဆိုတော့မာဘူးသားလည်းဇက်ကလေးပြုဝင်သွားတယ်။အဲဒီခါမှာစနေမောင်မောင်ကစီကရက်တလေးကိုပလက်တီနမ်ဘူးကထုတ်ယူပြီးတက္ကနဲ့ဆွတ်တန်းဆွတ်လို့မိကြီးဖွာရှန်ရင်ကခေါင်းပါပြီလေ။အကျော်အချင်းရောနှိမ့်ရမှာပေါ့မောင်တလောင်ရဲ့။အဲ့ဒါဘယ်လောက်ပေးရမလဲလို့မေးတယ်။နားလို့ဆုတ်တစ်ချက်တတိုင်းငွေတစ်ချက်ရှင်းရမယ်။ကျွတ်ကျွတ်ကျွတ်ဆိုရင်3ချက်ပဲ။အားတို့အင်းတို့အမလေးတို့တိုင်တော့တခုငါးချက်ပေးရမယ်။အဲ့လိုပြောတော့ပေါဟောင်းကဒီမှာမောင်တလောင်အမလေးလို့မအော်ပဲနဲ့အမကြီးလို့အော်ရင်ကဘယ်လောက်ပေးရမလဲ။ဒီလိုဝင်ပြောတော့တလောင်ကလည်းနိုင်အမလေးပဲတားတယ်အမကြီးလို့မတားဘူးတကယ်လို့အမကြီးလို့တားတယ်ဆိုရင်ဒါသက်သက်ညစ်တာပဲညစ်တာဆိုတော့ကျုံမနေတော့ဘူးထားပြီးပြန်သွားမယ်ဒီလိုပြောတော့လေစနေမောင်ကပြုံးနေပါတယ်ထားပါတော့မောင်တောက်လောင်းရပုံပြောကဘယ်လောက်ပေးရမလဲဒီလိုမျိုးတော့တောက်လောင်းကပုံမြင်ထဲမှာဇက်ကောင်တစ်ကောင်ပိုင်း3ချက်ပေးရမယ်နှစ်ကောင်ပိုင်း6ချက်ပဲတရိစံဇက်ကောင်ပိုင်း1ချက်ခွဲအဲ့ဒီနှုံးနဲ့ရှင်းရမယ်ချင်းချက်တော့ရှိတယ်ရှင်းပြင်ဇက်ကောင်ပိုင်းအဲ့ဒီဇက်ကောင်တစ်ကောင်တည်းအတွက်73ချက်ရှင်းရမယ်ပုံနားထောင်ရင်းနဲ့အိပ်ပျော်သွားခင်2ဆတောင်းမယ်မရှင်းလို့ထမင်းမေးတဲ့အချိန်နဲ့နှစ်ချက်ပေးရမယ်။ပုံမြင်မှာရည်စရာပိုင်းတစ်ခါရည်တိုင်းတစ်ချက်ပေးရမယ်။ပြီးတော့အနှိမ့်ခံတဲ့အခါမှာရည်မိုးချိုးပြီးအဝတ်ကိုလျှော်ပြီးသားဘောမှာနှိမ့်မယ်။နှိမ့်ခံဒီမှာကျုပ်ကိုလစ်တန်လက်ဖက်ချောင်းနဲ့ဖြော်ထားတဲ့လက်ပိတ်တစ်ခွန်းနဲ့စီးကရက်တစ်လေးတိုက်ရမယ်။ကျုပ်ကိုပတ်စံပေးတဲ့အခါမှာဗင်းစားပေးတယ်လို့ဒီတိုင်းပြစ်မပေးရဘူး။ပကံများလည်းထည့်ပေးရမယ်လို့ဆိုတော့မာဘူးသားကလည်းတခါမှမကြားဘူးဘလို့အနှိမ့်တယ်လည်းမသိဘူးလို့မကြားတရားပြောတော့တောက်လောင်ကဒီမှာကုလူခန်းညံ့ညံ့တဲ့ကမဟုတ်ဘူးဆိုတော့ကိုတော့သဘောပေါက်ထားဖို့လိုတယ်။ဒီလိုဆိုတော့မာဘူးသားကဟုတ်ကဲ့ဗျာပောက်ပါတယ်ပောက်ပါတယ်ရှာမရှာတဲ့အနှိမ့်ဆရာပဲလို့ခန်းကောင်းကပြန်ပြောပါတယ်စနေမောင်မောင်ပုံပြောကောင်းတဲ့အနှိမ့်တွေကိုခေါ်လာပေးတဲ့အင်ရှင်ဘူးကြီးကိုငွေ300ပေါက်စုပေးလိုက်တယ်အဲ့ဒီနောက်မှာတော့စနေမောင်မောင်ကစတဲ့အနှိမ့်ခံပါတယ်အနှိမ့်မခံမိမှလည်းတောက်လောင်ကိုလစ်တန်လက်ဖက်ကြောင့်နဲ့ပြောတဲ့လက်ဖက်တစ်ခွန်းနဲ့စီးကရက်တစ်ပုဒ်ကိုချထားပေးလိုက်တယ်မာဘူးသားကမကြည်မနဲ့ဖြစ်နေပါတယ်အနှိမ့်တွေထဲမှာတော့တော်တော်ကြီးကြီးတဲ့အနှိမ့်တွေပဲလစ်တန်လက်ဖက်တောက်ပြီးမှနှိမ့်တာကိုဘုံကောင်းကိုပြောတော့တောက်လောင်က
ကိုလူကဘာနားလေလို့လစ်ဒန်လက်ဘက်ကြောက်ကအစင်လာသိကြီးမာတယ်စာတော်မဲ့လစ်ဒန်ဆိုတဲ့စာဖွဲ့ရပုဂ္ဂိုလ်ကြီးတကူကလုံခဲ့တဲ့နှစ်ပေါင်း100ကျော်လောက်ကဖော်ဆက်ခဲ့တာကိုလူမယုံရင်သူ့ရဲ့ဘူးကွန်မှာရေးထားတဲ့အင်္ဂလိပ်စာကိုကျုပ်အလို့ဆိုပြမယ်ဒီလိုပြောပြီးတော့မှတောင်းလောင်ကအလွန်ကမကောင်းတဲ့အင်္ဂလိပ်အသံထွက်နဲ့အခုလိုရေးဆိုပြတယ်စာတော်မက်လစ်ဒန် created this world famous Lipton tea over 100 years ago မဘူဒါကပါစပ်အဟောင်းသားနဲ့နားထောင်နေရတယ်စနေမောင်ကပြုံးလို့မဘူဒါမင်းညင်ညင်လေးနေရင်ကောင်းမယ်မင်းအနေနဲ့မောင်တောင်းလောင်ကမနိုင်ဘူးကမောင်တောင်းလောင်အင်္ဂလိပ်စာကောင်းကောင်းတတ်တယ်ဒေါက်တာမြတ်ကလစ်ဒန်လို့ပဲဖတ်ကြတယ်မောင်တောင်းလောင်ကတော့လစ်ဒန်လို့ဖတ်တယ်ကွာဒါကြောင့်မလို့သူကကြကြနနတက်တဲ့သူဆိုတော့ခဲဖမ်းလို့ရတယ်။ကဲလပိတ်တော့ပြီးအနေခံရင်ကသူပုံမြင်လေးနားထောင်ကြရအောင်ကွာ။ဒီအခါမှာမောင်တော်လောင်ကလပိတ်ကိုမောချလိုက်ပြီးတဲ့နောက်စီကရက်တိတ်ကိုဘူးရင်းကနှိုက်ယူလိုက်ပြီးမင်းကြီးဖော်ရှက်လိုက်တယ်။အဲ့ဒါလိုဖော်ရှက်ရင်ကစနေမောင်မောင်ရဲ့ခြေပြားနှစ်ဖက်ကိုလက်နဲ့ဆုပ်ကမ်းပြီးကြိုကနဲ့ချိုးချလိုက်တယ်။ပြီးတဲ့နောက်ချင်းမျက်စိဘေးမှာရှိတဲ့အကျော်လေးတစ်ချောင်းကိုလက်မနဲ့ညက်ကနှိမ်ကဟိုးရှိရှိတုန်းကရန်နာပစ္စည်းကိုအလွန်ကမမတ်မောတဲ့လူသုံးယောက်ကရန်နာတိုက်အရှာထွက်ခဲ့ကြတယ်ဆိုပဲ။သူတို့ကဒီဘက်ဂုံမြင့်မြင့်ကိုရောက်ခဲ့ကြတယ်။ဒေါ်ကြီးမြန်မဲတစ်ခုကိုဖျက်ချော်ကြတယ်။နောက်ဆုံးမှာမိုးရသေးမင်းဆိုတဲ့ရန်နာတိုက်ရှိရာကြောက်ကူကြီးတဲ့ကိုဝင်သွားကြတယ်။ကြောက်ကူကြီးရဲ့မူနာမှာရှိတဲ့အပေါက်ကိုမင်းရမကတက်ခဲ့ကြတယ်။နောက်ဆုံးမှာဒီဘောပြိဘက်ကထွက်ပြေးတိန်ရှောင်လာတဲ့ဆွေတော်မျိုးတော်တူရဲ့ရန်နာပစ္စည်းကိုရခဲ့ကြတယ်ဆိုပဲ။အဲလိုရခဲ့တဲ့ဆိုရင်ပဲရန်နာဘုံနေပြီးတော့ကိုသူတို့၃ယောက်ပြန်လာခဲ့ကြတယ်။အဲဒီ၃ယောက်ကရလာတဲ့ရန်နာတွေကိုထုခွဲရောင်းချပြီးတော့တရီးကైဖမ်းနေကြတယ်။အဲဒီ၃ယောက်ထဲကအကြီးကဲရဆိုရင်ပုံပြောကောင်းတဲ့အနေနဲ့တရားကိုမင်းရမကရှာပြီးတော့မှအနေခံရင်ပုံမြင်နားထောင်လေးရှိတယ်။တနေ့ပုံပြောကောင်းတဲ့အနေနဲ့တရားရောက်လာတယ်။ဒီလိုပြောတော့စနေမောင်ကမွေရအောက်ကခြေလုံးမျိုးကိုဇကနဲ့ဆွဲထုတ်ပြီးတောင်းလိုက်နှစ်ဘူးကိုချိန်လိုက်ပါတယ်။ဘောင်းကလည်းခါးစားကဓမြောင်ကိုဆွဲထုတ်လို့တောင်းလိုက်လက်ဘင်းကိုထောက်လိုက်တယ်။မမူတာကလည်းစပွဲပေါ်ကပန်းအုပ်ကိုဇကနဲ့ကောက်ယူပြီးတောင်းလိုက်ရဲ့ခေါင်းပေါ်မှာထူးခြားဖို့ရွှေလိုက်ပါတယ်။တောင်းလောင်ကအနီးမှာရှိတဲ့စီကရက်ဘူးကစီကရက်တလေးကိုနှိုက်ယူလို့မင်းကြီးပြန်တယ်။အဲဒီခါမှာစနေမောင်ကဒီမှာတောင်းလောင်မင်းကမင်းနဲ့တော့ညီကိုများဖွဲကမလားလို့မေးတော့တောင်းလောင်ကဆရာကြီးဒီတခါတော့လွဲသွားပြီ။ဒီလိုဆိုတော့စနေမောင်ကလည်းဒါဆိုတော့မင်းကစနေခိုင်းရဖြစ်ရမယ်စနေခိုင်းကဆိုရင်တော့ဟင်းမရရဲ့တောင်ဆယ်တစ်ခုမှရှိတဲ့ Hydra ဆိုတဲ့ရွာကလေးနဲ့မလန်မကတ်မှရှိတဲ့တောအုပ်ထဲကရတနာတိုက်မြေပုံကိုရထားလိုက်တဲ့ရွှေဘူသားတရုတ်ကပြတောလူဆိုတဲ့ကောင်ပဲဖြစ်ရမယ်မင်းကထောင်တကာကြာဘူးတယ်ထောင်ထဲမှာကျင်းတဲ့အရိုက်ခံလို့မင်းတင်မားဒီမှာအမရွေကြီးရထားတယ်ဆိုတဲ့တင်ငါရထားတယ်မင်းကမတွေ့ဘူးသေးပေမဲ့မင်းအကြောင်းကိုသိနေတာ၃နှစ်လောက်ရှိနေပြီဒီလိုပြောပြီးတောက်လာတဲ့ပကုန်းကိုချင်းနဲ့ခက်ဆက်ဆက်ကလေးကန်လိုက်တော့တောက်လာကလေးမောင်ကလေလို့နောက်ပြန်ချမ်းမြေပေါ်ကိုကျသွားတယ်။အဲဒီကမှာပေါဟောင်းကတောက်လောင်ရဲ့လုံကြီးကိုဆွဲပြီးချွတ်တော့ဒင်မောင်ပေါ်မှာကန့်လန့်စဉ်အမရွေကြီးများကိုတွေ့မြင်ရပါတယ်။တောက်လောင်ကလူလဲထားပြီးတဲ့နောက်ကျွန်တော်ဆရာကြီးတို့အဖွဲ့နဲ့အလုပ်လုပ်ဖို့ဆရာကြီးကိုရှာနေတာ၃နှစ်လောက်ရှိပြီ။ဆရာကြီးပြောတာမှန်ပါတယ်။ကျွန်တော်ရွှေဘူသားတော်လူပါ။ရေရနာတိုက်မြေပုံလည်းကျွန်တော်မှာရှိပါတယ်။ဒီလိုဆိုပြီးအင်ဂျီရဲ့ဒီကိုဖြုတ်လို့ရင်ဘတ်ကိုပြလိုက်တော့ရင်ဘတ်ပေါ်ကရှုပ်ချက်ခံနေတဲ့မြေပုံတစ်ခုကိုတွေ့မြင်ရပါတယ်။ဒီကမှာစနေမောင်ကတနက်ကိုပြန်သိမ်းလိုက်ပြီးသူ့ရဲ့လက်ဆွဲရဲ့အတွင်းကမြေပုံတစ်ချက်ကိုထုတ်လို့ဟောင်းနဲ့မဘူတာကိုပြစ်ပြီးကသူရင်ဘက်ကမြေပုံနဲ့ဒီမြေပုံကိုတိုက်ပြီးတော့မှကြီးစန်းကွာဒီလိုဆိုတော့ဘောဟောင်းနဲ့မဘူတာလည်းမြေပုံတစ်ခုကိုတိုက်ပြီးတော့မှမြေပုံမှာပါတဲ့အချက်22ချက်မှ6ချက်လွှဲနေကြအောင်တွေးရပါတယ်ဘောဟောင်းကလွှဲနေတဲ့အချက်တွေကိုမှတ်သားပြီးတော့ဆရာကြီး22ချက်မှန်ပြီး6ချက်လွှဲနေတယ်အဲ့လိုပြောတော့စနေမောင်ကလွှဲနေတဲ့6ချက်ကဒေါ်လူရဲ့ရင်ဘက်ကမြေပုံမှန်သလားဒို့မြေပုံမှန်သလားမပြောနိုင်ဘူးအဲ့ဒီလွှဲနေတဲ့6ချက်ကဒို့အတွက်သိမင်းပဲမိုးရသိမင်းဆိုတော့အဲ့ဒီ6ချက်ကိုခေါ်တာဖြစ်မယ်တချက်ကလေးလွဲသွားတဲ့ဇီဝင်ကြေတော့စီမံထားတဲ့နေရာတွေဖြစ်နေမယ်။ဒီလိုပြောပြီးစနေမောင်ကတာလောင်ခေါ်တော်လူကို"ကဲမောင်တော်လူအေးစစ်စစ်နေပြီးတော့မင်းရဲ့ဘက်ကမြေပုံကိုလည်းငါတို့အများကြီးစဉ်းစားရအောင်မယ်"။အဲဒီခါမှာတော်လူက"ကျွန်တော်ဆက်ပြောအောင်မလား။နှိတ်ကိုဆက်နေအောင်မလား။"ဒီလိုမိတော့စနေမောင်ကနှိတ်လည်းမနှိတ်နဲ့တော့ပုံလေးဆက်မပြောနဲ့တော့မင်းကိုမေးတာပဲမင်းဖြေပြီးတော့ဒီမြေပုံကိုမင်းက BBC ကရခဲ့တာမလား"အဲလိုမိတော့တော်လူက BB ကပေးတာမဟုတ်ဘူးဆရာကြီး"ကျွန်တော်နေ့ကျွန်တော်ဟန်နဲ့ခိုးပြီးယူလာခဲ့တာလို့ဆိုတော့စနေမောင်ကပြုံးလိုက်ပါတယ်အဲ့ဒီနောက်စနေမောင်ကကောင်းပြီအဲ့ဒီမြေပုံတိုင်းမင်းတို့သွားပြီးပြီမလားဒီလိုမေးပြန်တော့တော်လူကလည်းဟုတ်တယ်ဆရာကြီးကျွန်တော်တို့နှစ်ကြိမ်တည်းသွားတယ်လူ6ယောက်ပြီးသွားတယ်လို့ပြန်ပြောတယ်အဲ့ဒီ6ယောက်ထဲမှာပေသည်ဆိုတဲ့ကောင်ပါတယ်မလားဒီလိုမေးတော့တော်လူကမှန်တယ်ဆရာကြီးပေသည်ပါတယ်ပေသည်ကပထမဆုံးသိတဲ့လူပဲမောင်တော်လူကပြန်ဖြေပါတယ်ဘောဟောင်းကဘေးကနားထောင်နေငါစနေမောင်ကိုဆရာကြီးပေသည်ဆိုတာကျွန်တော်တို့ပေသည်လားဒီလိုဝင်မိမေးတော့စနေမောင်ကဟုတ်တာပေါ့ဘောဟောင်းရာတို့ပေသည်ပေါ့ပီဒီကဒီနေ့မှာသူတို့နဲ့လိုက်မသွားလဲသေးမှာပဲ။တိတ်ပြီးတေဖန်းပွင့်နေတဲ့ကောင်။ငါသူ့အစားနဲ့လန့်သတိပေးတယ်။ဘယ်မှမသွားနဲ့။ဘာမှမလုပ်နဲ့။ငင်ငင်လေးအိမ်မှာနေလို့ပြောတယ်။ငါတပည့်တွေမှာငါစကားနားမထောင်တဲ့လူ၄ယောက်ရှိတယ်။အဲ့ဒီထဲမှာပီဒီပါတယ်။မတတ်နိုင်ဘူးလေကွာ။အဲ့ဒီနောက်တော့စနေမောင်ကဒေါ်လူရဲ့ရှင်ဘက်ကမြေပုံနဲ့သူ့မှာရှိတဲ့မြေပုံရဲ့ကွာဟမှုကိုစဉ်းစားနေတယ်။ကျွန်တော်တို့ကလည်းဒေါ်လူကိုနေရာထိုင်ခင်းပေးဖို့နဲ့အိတ်ချင်းကအိတ်နဲ့ကြောင့်မှာချလိုက်တယ်။ဒေါ်လူအိတ်ဖို့အတွက်အခန်းလုံးတစ်ခုကိုပြရတယ်။ဒ
tolu ga cina gu. Di mana gu bohong ye? Cuma ga yoga tu kusir de. Eri yoga ga lo bahama mau gu. Cakup gu gu sesuai mimi ayun sabi adalu kiri adua. Cuma dah jin lemah dah jin pilih yoga be. Aku lejau ga siaji seni mama gu cia kan lain ni ara. Tahu ni lau si. Mana biasa jin yoga iya le lelom. Cau tu asli lu de. Siar cahzi mau gu. Mahau dah cah salai biar de biar. Era seni ni guni zama. Adalu biar bohong ga. Mui ajaun nama biar nengalu. Cuka jauh lalu, mampu dah si dah guni dah. Erika mampu dah ga, mui mabion ni cuka ngasih orang jauh dah. Ero kamyasi u kamyabe syasaro. Eri nama jenur dongu ga isah jari. Mana muli ni ga, lebih tau ya mampu dah sumi. Siaji seni mampangaro lebih mampu dah. Enji seni bama, hada yoga licin ani bulu ni. Lebih tau ni zirin dolu ga, kubohongi cuma ga yoga si lebia. Sejauh ni yoga adua si garo, medila yang kaya ni dongu ibu kenga mii ni, tunggu tu kuatin cuka ama. Enali nenek kunyi ba, erika bohong ale. Cau ma medila yang adik lemesi bu, cau dia medila yang ale, tangui ma kaimu. Kenga mii ale India tua ma ya ma, mampu dah kape desi kunyi lepa. Elu suruh mampu dah ka, mana ika biro aku nene yoga tu, mahu dah cah sama ya mesu. Aku lo belubje tua ya penalu, kamya yoga ale amu amu ba mela. Di lo belai ro dolu ka biu nene, labi tau bi dia kama dolu ka, tren sahur sahur pan di bare. Era jamlu mampu dah ka, di ma ku dolu, kamya pan di dia bi kita laga tren sahji biya. Di luar tiri biru dah luka, cawat iba ni mampu dah liye. Biar dia lagi kerja cawat ni sama pelu, cawat biar pelu ni. Dulu emel usaha mana, orang ni biawa memang mampu dah. Cawat mana dong cium cium dia yoga sih dia kuat. Elu suruh mampu dah ni melom biru dah ni. Elu yoga tu pelu kat dikat asim itu down mulu le. Di luar biar biru dah luka. Di luar sih dia mampu dah. Mau semua nak kamu ni jauh ni dah ni cahaya. Elu hingga kuni asabi, elu yoga biar dia sube. Di luar suruh mampu dah kat. Telau susu nana biar dia dah luka ni mampu ni lulu. Tua biasa suvi cuit bawa ni. Tiada zaman bet dolu atau ye ikat tema barai peru gu thulai de. Mampu dah galai malam gangga nebi dolu gu cilai de. Dolu gu peja gu kenai de. Biar nak diaute pegi zani de. Dolu ye peru gu mian dunga dua bumi bule peru mahu bau. Ayo limiu bawa ni. Ti limiu galai mian yo muiyo mian yo mai mai yo suvi pi bawa ni. Dolu gu peru gu liru gu hilai lanai kau lai ni. Alu show ni bawa ni. Ali cema seni mau yau la ni. Seni mau ngah. Ali peru gu mianok. Hei dolu, tak bibi ke zari peru gu. Mereka tu siapa jalan ni malam miro dolu ka, bibi ka beli ni rumah busi aji, cenoh ni cenoh hanya jauh jualan, pelu ke saya memang tu ibu suruh seni bawa ni, tak seni kain hari ke saya perlu ka, di perlu saya madu ada yang liu cerdik sih, mereka baga jernah tadi tua dulu ka ma, di perlu ka tunggu ni wni lima, si ka ka di perlu ku seni kain hari ka, tu ibian ni lebih ke saja lah, hari perlu saya madu ye ada punya ni agung bale, tak ku si jangka lu kore, biu zara ni orang bale lu suruh ka. Ari sihir kan lepas dari atau tarik amat tarik, ngasih masih. Papa bibi hemia tangsi naga jenah tegaroh, ngaruh leh sebut jawab mabe. Ailu belai semabe dulu ga, perlu gelapan dulu pecah gus selanai do. Bima dia ayam bumbari kerja cepat bolari, dia kasih ni mamaule, aku bego. Ngaruh dua leh lenjam mabe, bima dia nausali melu ngati tarik. Ailu suruh dulu ga, ada betul leh siaji lu mide. Seni mamaule leh segera leh gupa sehinga, migo leh gupa lai lu, menti bida wa gua, papa lai lu, biar belai pare. Akan sejauh, Barbara jangan biar biasa. Mampu tak nampak orang luka seni memang biar lagi. Barbara sudah memang jangan gu, mesti jawab gu. Tiada bohong gu. Barbara sudah betul leh siaji elu miro. Acah ini biar orang Barbara sudah gu, English ni makan biar malih dulu. Ni makan biar memang ada gu. Orang desain lu korang logi biar jangan gu tu lawan nanti tu masih bu. Toro gu nanti jadi lila nanti memang dia gu. Toro gu ini biar gu buat orang hutan syahre, tegu kan syahre. Ni buat gu sabu tau bu. Barbara kalau dulu mau bu. India biar gua nuara ni, tu gua cuci macam tu ni depan ni ber. Pasal ni tu pihak tu leh suruh, ubu mata gua biar biar ber. Ajaran lain gua nama ni deh, Maharaja Tiaw ye keroh, Maharaja ni Tiaw kat Tadmi Mia. Tadmi lu jenai dah depan gua tadi ni dah. Hari mah Barbara ni leh tu ikut, Barbara kat Tadmi Mia tu jenai lu bilai jeli. Di lu suruh bohong a, pelu lu bilai leh siaji lu mih deh. Tu ni dah kelu lu ber, yang siapa masih u? Mereka cakap kerja kau biro mah, soal gua ye bay mah, bay biasa ni kelu cuci bilai deh. Tapi saya nak tu ye binya zaman lepas sudah ramah biasa bu. Hari sabag roga teriak tuare. Hari mas sabag roga, Barbara ama Barbara pilih orang be. Hari lulu lulu kau wajar esok lah. Hanya mama lah siaji. Bohong alam biru seni bohong. Tiada sih dia bohong ye. Kau mahu ke mana? Lain betul mana cuaca kiri. Aduh lah siaro kini biar esok mah. Ananda tu sejauh lah. Ananda tu terawa. Ananda tu nyanyi nyanyi. Ananda tu asyik ye. Ananda tu kangju makangju. Ananda tu wudu. Ananda tu dia. Ananda tu te. Ananda tu bisi. Ananda tu biasa buat sahaja dunia singgung tu. Ananda tu loga naik, ananda tu nila, nak ada ya, kah bisa na, siapa yang lebih biungguhi? Tujuan yang kah,
နန္တတော်ဇိနာဖြစ်သောဖယားသဘင်ကျူကိုထားပြီးမိသူအားမြထဲရိုက်မုတ်ချဧကန္တဖြစ်သောပစ္စည်းပြေစုံပံအကြောင်းတရားအကျိုးတရားဟူ၍၎င်းဤကားဘဲကြောင့်ဖြူသည်ထူကားဘဲကြောင့်မဲသည်နိတိဝါသည်စိမ့်သည်ဟူ၍၎င်းအခေါအယွအသစ်ပင်သစ်မြစ်စားတဲ့ထက်လေးပါးတို့နဲ့၎င်းလုံးလုံးရရခြားနာခြင်းမရှိနိုင်ကသဘင်ကျူရဲ့ဉာဏ်တော်၏အရာသာဒီလိုဆိုထားတယ်အထိပယ်ခြင်းကတော့ဘယ်ဟာနဲ့ဘလို့လုံးလိုက်ရင်ဖြစ်တယ်မဖြစ်ဘူးအတက်ပြောလို့ရတာမဟုတ်ဘူးအတက်ပြောလို့ရတာကသဘင်ကျူတာပဲရှိတယ်ဂျန်တဲ့လူတွေကဒီလိုလုံးရဒီလိုဖြစ်တယ်မဖြစ်ဘူးဆိုတာအတိအကျပြောလို့မဖြစ်နိုင်ဘူးအဲဒါကြောင့်ဘာဘရာလုတ်ပေးတဲ့မြစ်ထဲကကြောက်ခဲကလေးကိုမဟာရာဇာကရွယ်ဖိုက်မှာအဟုတ်ပြာလေးနဲ့ခြီးပေးုံနဲ့တတိယရတယ်ဆိုတာကတော့ဖြစ်နိုင်တယ်လို့လည်းအတိအကျပြောလို့မရဘူးမဖြစ်နိုင်ပါဘူးလို့လည်းအတိအကျပြောလို့မဖြစ်နိုင်ဘူးဘုံဟောင်းရဲ့ဇနီးမမောင်ကကြံကူကြံကားနဲ့ရှင်းပြလိုက်တယ်ဘုံဟောင်းကခေါင်းကိုတပြင်းပြင်းကုတ်တယ်အဲဒီနောက်ဘုံဟောင်းကနောက်တော့ဒီဘာဘရာဆိုတဲ့ကပြားမကဘာတွေလုတ်ပေးသေးလဲဗျကျွန်တော်တို့ကိုပြောပြပါအောင်ဆရာကြီးရဲ့အဲ့လိုဆိုတော့ဇနီးမမောင်လေးကျွန်တော်ကသူလုတ်တော်တခါတွေ့ဘူးတယ်အဲ့ဒါပါလဲဆိုတော့ Richard ဆိုတဲ့ကောင်ကအလုပ်သိမ့်မလုပ်ဘူးသိပြင်းနေကောင်သူမိမကစီစီလျာတဲ့သိပြီးလောဘကြီးတဲ့ကောင်မလေးစီစီယာကကွန်ဖင့်ចောင်းထွက် Richard ကစိန်ဘောចောင်းထွက်နှစ်ယောက်စလုံးကအင်္ဂလိပ်ကြောင်းဒီခဲ့ကြလေတော့နှစ်ယောက်စလုံးကအင်္ဂလိပ်နာမည်ရနေကြတာအမန်ကမြန်မာအစ်စ်တီပဲအဲ့ဒီမှာစီစီလျာက Richard အလုပ်လုပ်အောင်ဘယ်လိုလုပ်ရမလဲ Barbara စီအကူညီတောင်းတယ်အဲ့ဒီမှာ Barbara ကနှီးပေးတယ်နှီးကတော့လွယ်လွယ်လေးပဲစနေမောင်ကပြောတဲ့ချိန်မှာပဲဘုံဟောင်းကစကားဖြတ်လို့ဘယ်လိုတုံးဆရာကြီးပြောပြပါဦးအဲ့လိုမေးလိုက်တဲ့ကသားကဒီလိုပုံဟောင်းကြီးစာကလေးရဲ့အမွေးနည်းနည်းကို Richard အင်ကြီးအိတ်တွေထည့်ခိုင်းတယ်။ဂါထာကအင်္ဂလိပ်လိုရွတ်ရတာ။ပုံဟောင်းကလည်းအဲ့ဒီဂါထာကိုပြောပါအောင်ဆရာကြီးရဲ့မေးလိုက်တော့စနေမမောင်ကဘာဘရာရဲ့ဂါထာကိုရွတ်ပြပါတယ်။ Stephen's breadwinner be a good husband to me ပုံဟောင်းကအဲ့ဒီဂါထာကိုလိုက်ပြီးရွတ်တယ်။အဲ့လိုလုပ်လိုက်တော့ဘလို့ဖြစ်သွားသလဲဆရာကြီးရဲ့။အဲ့လိုမေးတော့ဆရာကြီးစနေမမောင်ကစမ်းတော့စမ်းနေဟိဆရာတော်ခင်ကြီးပြောရဲ့ဒီအတိုင်းအနန္တတော်အကြောင်းအနန္တတော်အကျိုးပေးဟိRichard ဆိုတဲ့ကောင်မနာမနေအလုပ်လုပ်တာငါတွေ့ခဲ့ဘူးတယ်လို့ဆိုတယ်။ကောင်းတော့ကောင်းပါတယ်ဆရာကြီး။သူဟာကအင်္ဂလိပ်လို့ဆိုတော့မိမတိုင်းအင်္ဂလိပ်လို့တတ်မှာမဟုတ်ဘူးဗျ။မြန်မာလို့ဆိုရင်ဘလို့လဲ။မြန်မာလို့ဆိုရင်တော့ဟောလိလို့ဆိုရင်ကောင်းမယ်ကွာ။မြန်မြန်လောက်ပါထမင်းရှင်ကျမချစ်တော်လင်းနဲ့။ဇနီးမမောင်ကပြောတော့မဘူးတာလဲညင်ပြီးနားထောင်နေရကဆရာကြီးဒီဘာဘရာဆိုတဲ့ကပြားမကအတော့ကိုတတ်တာပေါ့။ဒီလိုဝင်ပြီးဆိုတယ်။ဇနီးမမောင်လည်းခေါင်းကိုအသာဆက်ပြတယ်။အဲဒီခါမှာတော့လူကဒီကပြားမချောင်းကတော့မပြောနိုင်မဘူးတာကြီး။ဒီပညာမျိုးတွေအတော့ကိုတတ်တာ။တကာတော့ကမိမတယောက်ကသူ့ကိုညှင်းလိုက်တယ်။သူကမညှင်းဘူးတောင်းမယ်နဲ့။မရတဲ့ဆုံးမှဘာမှမပြောဘူး။ဘယ်လိုလုပ်လို့လဲမသိဘူး။အဲ့ဒီမိမနောက်ဆုံးမှသူ့ကိုလာတောင်းမှရတယ်တဲ့။အဲ့ဒါတော့ချုပ်မျက်စိနဲ့ကိုမြင်တာ။မာမူတာကမျက်တောင်လေးပုတ်ခတ်ပုတ်ခတ်နဲ့နားထောင်နေတယ်။အဲ့ဒီနောက်အဲ့ဒီဘာဘရာဆိုတဲ့မိမကဘာလို့စားလဲ။ဒီလိုမေးတော့စနေမောင်မောင်ကလည်းဒီမိမကရဏတိုက်တွေလိုက်ရှာနေတာ။တကူနှစ်ကူလည်းမြင်မြက်ကလေးရဘူးတော့အတော်လေးကိုတက်ကြွနေတာ။ဒီကြားထဲရွှေကွားဆိုတဲ့ကောင်နဲ့တွားတွဲပြီးတော့ပူဆိုးတယ်။ရွှေကွားကလည်းတိုက်ဆရာယူယူနေတာ။တိုက်စီယာဆိုတာလေအားလုံးနားလည်အောင်ပြောလိုက်တာပါတကယ်တော့ treasure hunter ရင်နာမုတ်ဆိုးလို့ခေါ်တာပေါ့ကွာခက်တာကဘာဘရာကအခုမောင်တော်လူပြောတဲ့တိုက်ကိုသူလည်းသိထားတယ်သူ့မှာမြေပုံတစ်ချက်လည်းရှိတယ်သူနဲ့တွေ့တဲ့ရှီကွတ်မှာလည်းမြေပုံတစ်ချက်ရှိတယ်အဲ့ဒီမြေပုံတစ်ခုတိုက်ကြည့်တာ6ချက်လွဲနေတယ်ဘာပဲဖြစ်ဖြစ်ငါတို့သွားတဲ့လမ်းကြောင်းမှာဘာဘရာကဝင်ရှုပ်မှာတော့သေးကြတယ်ကွာဒီလိုပြောတော့ဘုံဟောင်းကဘာဘရာပဲဖြစ်ဖြစ်ဘာဘရာပဲဖြစ်ဖြစ်ကျွန်တော်လုံးမှာလာပြီးရှုပ်ရင်တော့ကောင်းကောင်းကြီးကိုဆုံးမလိုက်မယ်ဆရာကြီးဒီလိုပြောတော့စနေမောင်ကပြုံးပြီးစီးဘက်ကိုပြာချွေရင်းကအပြောမကြီးနဲ့ပေါ်ဟောင်းကြီးဘာဘရာကလည်းခေးတဲ့မိမမဟုတ်ဘူးမသေးကြသေးရင်ရွှေညာကစောင့်နေမယ်ဆိုတဲ့မိမမျိုးသူ့မှာရှိတဲ့အရေးချင်းတွေထဲမှာအချင်းကိုစောင့်နေတဲ့အရေးချင်းကအကောင်းဆုံးပဲဘာမှမဆိုဒီမိမကအချင်းစောင့်ပြီးမှလှုပ်တတ်တာဘေးငံကရော်ရဲ့ဗရမားလေဆွဲကိစ္စတုန်းကကျုပ်လက်ထဲရောက်ပြီးမှသူ့အချင်းစောင့်ပြီးလှုပ်ထည့်လိုက်တာကျုပ်ကောင်းကောင်းကြီးဒုက္ခရောက်ခဲ့ဘူးလေအဲ့ဒီတော့ကျုပ်အနေနဲ့သူ့ကို Black Brother ထတ်တော်မှာဂရုစိုက်ရမယ်လို့ဆုံးဖြတ်ထားတယ်စနေမောင်ကအဲ့ဒီစကားကိုတော့လေးလေးနက်နက်ကြီးပြောလိုက်ပါတော့တယ်ဘာဘရာရဲ့ထောင်ချောင်အတွင်းသို့စနေမောင်တို့လူစုကခီးထွက်ဖို့ကြံစည်နေကြပြီဖြစ်ပါတယ်။ဘုံအောင်ကစနေမောင်ညွှန်ကြားထားတဲ့အတိုင်းပစ္စည်းတွေစုံစည်းတဲ့ဆုံစည်းအောင်ယူဆောင်ရတယ်။တောလူကလည်းနေစဉ်ဈေးကိုထွက်ပြီးပစ္စည်းတွေကိုဝယ်နေပါတယ်။ဘာပစ္စည်းတွေဝယ်နေတယ်ဆိုတာကိုတော့မသိရဘူး။မာဘုဒ္ဓကတော့ဝတ္ထုဆောင်တွေကိုဝယ်ယူစုဆောင်နေပါတယ်။ဒါကြောင့်မောင်ဘုံအောင်ကဟေးမာဘုဒ္ဓတောထဲမှာစာကြည့်ရဖွင့်မလို့လားလို့မေးတော့မာဘုဒ္ဓကအပြစ်တင်ရင်လည်းတင်တော့ကိုဘုံအောင်ကြီးပြင်းစရာကောင်းတဲ့ချိန်မှာဝတ္ထုဆောင်ကလေးဖတ်ရတာမဆိုးဘူးဗျ။ဒီလိုပြောတော့ဘုံအောင်ကထားပါတော့ကိုလူကဘယ်လိုဝတ္ထုအမျိုးအစားတွေကိုကြိုက်တယ်လဲလို့မေးတော့အခြေဝတ္ထုကြိုက်တယ်ကိုပေါအောင်ကြီးစွန်စားကန်းနေမကြိုက်ဘူးဘာလို့မကြိုက်တယ်လဲဆိုတော့ကိုရိုင်းကလည်းစွန်စားနေရတယ်မလားအခြေဝတ္ထုကစွပြန့်ကြည့်လို့ပိုကောင်းတယ်တခါတလေစာရေးကောင်းတဲ့စာရေးဆရာဝတ္ထုကိုဖတ်ရတယ်ကိုကိုရိုင်းဇက်လိုက်ဖြစ်သွားတာပဲဗျမင်းသမီးနဲ့ဇက်လိုက်နဲ့ကိုရင်ကိုကလိုက်ပြီးလွှမ်းလိုက်မင်းသမီးနဲ့ဇက်လိုက်နဲ့ပေါင်းသွင်းကိုကလိုက်ပြီးပျော်နေပြုတော့ကိုကောင်းတာတခါတော့ရှိတယ်မင်းသမီးနဲ့မင်းသားမပေါင်းတဲ့ဇက်ဆိုရင်ကျုပ်ကမဖတ်ဘူးဘလောက်ပဲကွင်းနေကွင်းနေနောက်ဆုံးတွေ့ရမှာတော့ပေါင်းကိုပေါင်းမှမပေါင်းရင်ကြောင်းမယ်လို့ပြောတယ်အဲ့လိုဆိုရင်ဒီလိုလုပ်ပါလားကွာဝတ္ထုထဲမှာမပေါင်းရင်နေပါစေစာရွက်အပြူတရက်ထက်ကပ်ပြီးတော့မှကိုကကိုပေါင်းနေဆိုပြီးရေးထည့်ကွာ
Saya siapa kah bawa mobil ini? Kau aku bawa bilan. Bawa biar orang mampu dah kah? Ayo mahuga hoga aja ni, mampu izah mana biar? Di lo biar lese mampu dolu ni gua jual lalu mampu dah kah? Kau dolu, kami apa biar kah mampu dah dale. Di lo miro kau dolu kah? Ngah biar tu mian aku jual dulu ni kah? Tu mian aku jual jual dulu tu, ngah biar le. Ari kah mampu dah kah le? Tua biar, kami apa biar ni? Ado aku tu mian lah be. Di lo biar bi bawa mampu lelu, kau bawa oh, kami apa biar balu dale lo miro, bawa ngah. Ngah biar kah biasa dek kah? Tapi memang malu macam orang dia lulus sade. Hutan ni kan lada nama laji uji biru mah. Kebiar bahu sade nane kebiasa thare. Tapi ngah kebiar aku memalu biar biar yang kau mau buka. Ari kau mau buka ngah. Kau mau kau mian. Biar biasa mah orang lulus sade. Tiada mau buka ini. Ngaruh tiup kebiar kau selilu sade. Permaisuri jauh aku biar jenis jauh yang aku buat biar. Juri ar jauh mah orang yang berbeda aku jiar. Teri ar jauh mah aku biar pun aku jiar. Stora jauh mah aku yang kanza aku jiar. Ubu mah gua hutan ni ya. Ngalaji uji biru mak biasa cina usah thale kebiar buku uji biar me, minum maji jahne, pohonga biro, maji bau biar, biar biasa ma, mampu thane dolu ruga sulle ka, pohonga tu gurai jita re dia kebiar ku, biama bata thane biar biar lai pare, laminji ka thani thani de, mudiran cete jadah inga masalah miare, lamin daro lamin uji me, masalah miaro mudiran ku seme, loga jima akangji be mampian hai mukwe, pohonga tu ye kebiar ku yusu biar lai do, mampu thane dolu ruga kau di jahre. Mampu tak? Kau pun hau ni kalau besulur rumya, kebiari baris sedar dah. Tapi kemian kebiaga humiau dimiau ni, ami mampu deh bala. Alu suruh bohonga. Tu sah ni gua, dia dah megua. Dia kebiar muka terkali payun ni mabibu. Kena kena payu di sini dulu mah. Kebiar siaya tempiar je, kebiar siaya pompoj je, image di bawah mah. Mah kebiar gua main ni terkali payu, ayu payu dulu. Nekau payu ayu gua dulu. Tunggu payu bensi payu mah gua dulu. Lekau payu no apu pun gua dulu. Makau payu adi gua dulu lu sura. Thabaro gue bohongi, thabaro. Coba gue erat ini nama leu. Bapa bibi kami apa biang kami asal dari lu macam apa? Tanah ni bohong gue bohongi. Cuma dulu miao me. Coba si aji seni mama biang balu dale. Mampu tak aga miao bohonga? Siulat lego tau biro mama mini pasai. Erat aga dulu si dia gua. Kalau si aji ni dua lara, terus cahbi. Si aji biang ni lu terkama macam apa bu? Biro biang ni alitale masih bu. Alor ku lalu biro aye, naulor ku gulur dade. Ani dia aje ingelu masih bu. Tak ada lagi lalu siapa lama aku masih ada cium mara. Tapi malam ini time itu mah kau guna sangat sangat thay ni. Biro masih guna mai biro mana ni dia lewa. Tapi dia ngah siayi, ada kemana thay dah lalu biro tuwa. Di mana kau luar? Kau luar jadi luar thay ni. Time aku urut luar agak, ayun ni aku koyun ni dia. Inglai luar, mesuah lais luar koyun luar biar buat. Ngah lepas biro biro. Atap api biar dipe api macam apa mah? Seni mah mampuha mampu dana. Tolu sura lusun sah liu ga, ni mabi ye mabu sanjara tolu jiru ku atuenga, ini abi ku piatu bu, kiri ni ni jabi piatu bar. Tolu ya si denga ni bobi mabu ingu, xiao ang tua bi de nao, himi alu kau himu na tangsur ku ku tapu piatu bar. Ahi tangsur ma cenyu ni bi de nao, hai jua sura ni jago senda bi, si na tay ku xiao bi bu piatu bar. Tolu adui kiri tua ni jare. Sani mabu mama tala imiao ni mibung ku tongju lu, tuaji mabu ku piatu bu kang songe. Tolu adau ku piatu bi de nao, mabu ku senda kero, si ni nao kala piatu bi si ni de. Pemah bau drum ni sih gua jauh kejar. Hari kani depan asyik mian bau gua gigi sakit jaro. Sudan ni gua jauh barai. Sudan ni jalan no ahim mian dongji asa gua jauh dua jauh barai. Hari dongji mah tau gua ngan ari. Pensi sih dia pensi ni pion ni dulu. Nuh pensi ni cuma ni kalah lonsa bau barai. Mian mian lah zat tau bani kalah pun jauh barai. Jadi ur kalah ni lu kau ngan ari. Lusun aji leu gua hari dongji gua tu jibi piat jauh barai. Tau ye asa mandi bau jari gua tu jari. Asa ini kalau hari jari mah tau jauh bui lu tau gua piat jauh barai. Kadai amaroh doa ma, ni bosu ya ya terobah katau, doa kau ni nerga, tiga tu mario tu ya mario. Seni mamanga ni bosu kau jangan zua, piota de alu zua. Adi terobah ni tu dole, kakek masih labau. Terus ada yu yu piala kejaro, seni ma senjang erku ni gu jauh jare. Aini ama biang biang mimi erku siro, liu dah sekian cha kejare. Adros sekian cha zin tu mama buda ga, cepu dulu gu lewa de. Doa lu ga tenye jigu de sahre, mamanga ro calamu dulu ne ken sahre. Seni mamanga ro jenah tay mibung gu cha bi. Beli bodoh senjata ni barai. Tapi senjata yang jauh dekam mampu dah ne bohonga ken leja barai. Mampu dah agak jauh ni jero motor lu ken sah ni de. Jalur dong garu mana sah sah tau jare. Mampu dah agak jauh mama asa bermaro. Tanah gua kami ken sah ni bime. Aneh ye iro kami lah pi dia tu. Ari jauh mama berbalik lancar lagi de. Di lo berbalik lancar lagi dekna ma ibu doa de. Adu lo ibu doa zema. Ni bawa ni zaman pelik de uga. Mampu dah tanah gua suai ulai lu. Rafe tanah ne mampu dah jema gua tau tau le barai. Tuh dua teman sah ni deh, seni memanu luzu gu. Nezah sah poli dekoi ka, tanah ni cingla bi pi barai. Airi nak panzila jare. Poh
Pongga mampu tahu. Main air biar doa mula. Main yang kena mampu biar air lu aku lu piara lu sura. Seni mawanga, hari ni zaman beli kangsam piade peliku. Ni bos sekarang biar biar main. Hari kangsam piade kan, engli bahasa sekarang biar aku lu sekarang biar biar le. Kami harus tegur tu mae apa yang kangsam liat. Di dua lekuk jauh ni biar sura. Main mah dia yang terlebih je ya. Jero di mana sahun dia, nala orang sih bi. Alu sura seni mawanga. Hari main mah kah babra sura mahu yelah biar. Alu miro. Hari ni zaman beli ijasiga. Kami harus ke pemilih ane terobak hari main mah gua sumi peli me. Tuga sumi meju bulu ni ni. Tulu jenaga terode pau ni de, alon sana apa entah mula. Ada kuen down ni de. Tuh si ani jaga apa entah di be. Time dia tidur utama masih bu. Hydras le jual dia mian way masih de. Tidur gak tuan ni de asal liriku masih ni de. Alu sura seni memangle kebohong ini. Papra sura kapjam aku jangan tiba. Cepat dor cepat tema belau cahum le mati ni mu. Tuga jero di lengan lama sura gua kemana ini. Tajang jero gua tajang le jang bulai de. Tuga lo tapi gua siam le subi. Sebenarnya siapa juga ni biru pelai sema. Nasib apa lagi ia sih ka, seni mawal dan apa guh, cakupan lari kelai baru ni. Akan saku, tawajin yang mana? Seni mawalu luzu ka, nasib juga guh jauh dua jari. Yang yang jen, nasib apa lagi tu ka, terus temen sabu tu, ceri mana cakap si biri, cerita juga tu kasih biri. Pohon, acuh tempat belu niya main sura, mampu tahu tempat apa lagi luzu ni. Hari kama pohon kama mampu tahu, mampu tahu. Belu acuh ni belu acuh kaya kaya, acuh dia guh jauh dah ni main ni ti cakup ka. จำไม่ก็ยืดจีตรงไหมไอ้ลูกจีมาคิมซายอาจจะเด็กก็ลูกเป็นออกมาลูกว่าชีเนี่ยบีโรมาเลี้ยงชาวเนี่ยพี่เด็ดถ้าจะเลี้ยงสิ่งนี้จะจำไม่เลี้ยงกันหรือว่าไหมเพราะลูกว่าไหมสุราเลี้ยงอาเต็มบีไหมพี่เราโยกับพี่ยาสุรามีอาตัวเพียงเพราะจะบอกกับวุ้นลิชีเดมละถ้าจะอาสาวกูเปลี่ยนเนี่ยมาสาบุตอนนั้นเรียกเป็นสาบุยี่กูรู้มีมีอาตัวไหมพี่เราปูเรียชีมาพี่เนี่ยรู้กูเต็มยินเดมาเต็มยินเสียดีเนี่ยแต่มันรู้กูเล่าเนี่ย
တယောက်ကနိုးနေရမယ်ကင်းဆောင်ပြီးအေးရမယ်ဘလို့လွတ်မြောက်လောရမလဲဆိုတာကတို့တောင်မဟုတ်ဘူးတို့ရဲ့ဆရာကြီးစနေမောင်ကြည့်လို့လိမ့်မယ်လို့ဆိုတော့မောင်ဘုရားကဂျမ်းမိုင်လေးချင်းကန်ကိုဘလို့လောရမှာလို့ချုပ်ကိုပြောပါအောင်လို့ဆိုတော့ဘုံဟောင်းကမောင်ဘုရားကိုဂျမ်းမိုင်လေးချင်းကန်ကြီးအများကြီးရှိတယ်အဲ့ဒါဘသူလှုပ်ထားတဲ့နီးလေဆိုတော့ဟိုးရှိရှိကဥပ္ပရိဓမ္မဆိုတဲ့ဆရာတကယ်လှုပ်ထားတာအဲ့ဒီလေးချင်းကန်ကြီးတဲကလေးချင်းကန်တစ်ခုကိုလုံလုံလောက်ပြီအဲ့ဒီလေးချင်းကန်ကအင်္ဂလိပ်လိုBC ဝယ်ယူမြန်မာလိုတော့အလွန်အလုံးရှုပ်တဲ့ဝန်ယူဆိုတဲ့ခြင်းကမယ်ပထမဦးဆုံးလက်ကိုကောင်းကောင်းလွှဲပြီးတော့ရက်နေတဲ့နေရာကနေရှေ့ဆင်းလင်းလောက်လမ်းလျှောက်ရမယ်အဲ့ဒါကဘာလဲဆိုတော့ဝန်ယူအလုပ်ကိုသွားတာပြီးရင်လက်ကိုလွှဲပြီးမူလားနေရာပြန်လျှောက်လာရမယ်အဲ့ဒါကဘာလဲဆိုတော့ဝန်ယူအလုပ်ကပြန်လာတာပြီးတော့လမ်းတစ်ဘက်ကိုဆုပြီးတော့မှဖြည်းဖြည်းချင်းစန့်ထုတ်ရမယ်အဲ့ဒါဘာလဲဆိုတော့ဝန်ယူကသူနေတဲ့တဲလေးရဲ့တကားကိုဖွင့်လိုက်တာအဲ့ဒီကမှဝန်ယူကတဲရဲ့ပရင်းပေါက်ကလာရောက်မှုတဲရဲ့ကိုဝင်ရမလားလို့စိတ်ဆိုးသွားတယ်အဲ့ဒါကြောင့်လာရောင်ကိုတဲတဲကနေနေထုတ်မယ်ဆိုပြီးခြေောက်ကိုကွေးပြီးတော့မှလမ်းတစ်ချောင်းကိုကျမ်းမြင့်ကြီးအောင်ဆန်းထုတ်ပြီးတော့မှဒီလမ်းတစ်ဘက်ကိုလမ်းထောက်ပြီးနောက်ဘက်ကိုလွှတ်မလိုက်တယ်။အဲ့လိုလွှတ်ပြပြီးတဲ့အခါမှာနောက်မှာတကူးကရောက်နေတော့တကူးကိုလှည့်ကုတ်လိုက်တာဖြစ်တယ်။လမ်းတစ်ဘက်ကိုတအားပြစ်လိုက်တာ။ဒါပေမဲ့သူထင်သလိုတကူးမဟုတ်ဘူး။ကြားရကောင်ဖြစ်နေတာကိုသိရလို့လေးကိုယူပြီးကြားကိုလှမ်းပြတဲ့ပုံကိုယူပြီးတော့လက်တွေကိုအဲ့ဒီပုံသဏ္ဍာန်တိုင်းလောက်ရမယ်။ကြားထွက်ပြေးလို့ဝန်ယူအိမ်မှာစူးငင်းရံဖြစ်နေလို့ရွာလူကြီးရောက်လာတယ်။ဝန်ယူကရွာလူကြီးကိုတုံးထုတ်လိုက်တဲ့သဏ္ဍာန်လောက်တယ်။အဲ့ဒီခါမှာရွာလူကြီးကစိတ်ဆိုးပြီးပြန်ထွက်သွားတယ်။အဲ့ဒီအထွက်မှာအချိန်နဲ့နှံ့ရတယ်။ရွာလူကြီးအိမ်ကိုရောက်တော့အိမ်ကိုမမြင်ရဘူး။စဘာဝန်ကြီးကွယ်နေတော့စဘာဝန်ကြီးကိုဝင်ယူကလမ်းတစ်ချောင်းနဲ့ရိုက်ချပြီးတော့မှခွဲပစ်လိုက်တယ်။အဲ့ဒီအချိန်မှာရွာလူကြီးကဝင်ယူတောင်းမတာကိုလက်မခံဘူး။အဲ့ဒါကြောင့်ရွာလူကြီးနဲ့ဝင်ယူကရုံရင်ဆန်ကဖြစ်ကြတယ်။အဲ့ဒါကိုတရားမင်းရဲ့မိမကခေါင်းငင်ကနေပြီးပရင်ပေါက်ဖွင့်ပြီးတော့မှငုံကြည့်တယ်။အဲ့တော့တရားမင်းမိမစိတ်ဆိုးမှဆိုးလို့လက်ထက်ကမမွန်သေးအပြည့်ထည့်ပြီးဝင်ယူကတရားမင်းမိမကိုလက်ဆောင်ပေးတယ်။အဲ့အတွက်လည်းတစ်ဖက်ကိုပူပြီးကြောသလိုအပေါ်ကိုတွန်းတင်တယ်။အဲ့ဒီအကွက်ပဲပြီးတော့ဝန်ယူကအိမ်ကိုပြန်လာတယ်။အဲ့ဒါကခြေလန်းဆယ်လန်းရှောက်အောင်အိမ်ပြန်လာပြီးအိမ်မဲလို့လို့တော့မဟုတ်တကောင်ထုတ်တန်းကဆင်းလာတယ်။အဲ့တော့လည်းတစ်ဖက်ကိုထုတ်တန်းမှပင့်တင်ပြီးလက်တစ်ဖက်နဲ့မဟုတ်ကိုပြစ်လိုက်ရတယ်။အဲ့ဒီမှာဝန်ယူအိမ်လိုမပြောတော့ဘူး။အိမ်လိုမပြောမဲအတူတူဝန်ယူကဒဲရှိမှာတပြက်စီလဲမယ်ဆိုပြီးထွက်လဲတယ်။တပြက်စီလဲတာကလည်းရေရွတ်မဟုတ်ဘူးခုတ်ခုတ်ပြီးလဲတာ။အဲ့ဒီတပြက်စီလဲတဲ့နီးကရန်သူတပေါင်းကိုရှင်းတဲ့ခုံမင်းရဲ့တပြက်စီလဲဖြူပါပဲ။အဲ့ဒါကြောင့်ဝန်ယူကဝမ်မေတောင်ကုန်းကြီးကိုရေထဲတွန်းချတယ်။ဒူးကွေးပြီးလက်တစ်ဖက်ဖြန့်ပြီးတော့မှရှေ့ဆန်ထုတ်လိုက်တာပေါ့။အဲ့ဒီကျမ်းမိုင်လေးကျင်ကမ်းမှသာမဟုတ်ဘူး။တေးုပ်တိုင်းကွက်မှာဖော်ရှင်တာမောင်တန်းဆိုတာဒီအကွက်ပဲ။တောင်ကြီးတစ်ခုလုံးရန်စီမြစ်ထဲတွန်းချလိုက်တဲ့အခါခေါင်းငယ်တစ်ခုလုံးရှင်ပွက်လေးနဲ့ဆင်သွားတယ်။အဲ့တော့ဝမ်ယူကခေါင်းငယ်ဘောကရှင်ပွက်တွေကိုတန်းရှင်းပေးရတယ်။အဲ့တော့လက်တစ်ဖက်ကိုလက်ဝါးဖြန့်ပြီးခေါင်းငယ်ကိုဆန့်ပြီးလှုပ်ပေးရတယ်။အဲ့ဒါကိုတေးုပ်တိုင်းမှာပိန့်တင်ဒီကလောက်ဆိုတာပဲ။အဲ့ဒီအစီအစဉ်တိုင်းကျမ်းမိုင်လေးကျင်ကမ်းကိုတနေ့နေ့ချင်းလုံးဝမဲလို့ဆိုတော့မပူတာကခင်ဗျားအခုပြောတဲ့ဂျမ်းမိုင်လေးချင်းကန်က
ကျမ်းမာမလားမမာမလားတော့မသိဘူးဒါပေမဲ့အတော့ကိုရည်စရာကောင်းနေပြလို့ဆိုတော့ဘုံဟောင်းကရည်စရာလို့မအောင်မိနဲ့ငါလို့လေ့ကျင့်ခန်းအစီအစဉ်တွေကိုမှတ်မိအောင်ဇလန်းလောက်ထားတာကွာအဲ့ဒီတိုင်းမင်းလို့အောင်မယ်ဟောဒီမှာကြည့်ဒီလိုဆိုပြီးဘုံဟောင်းကလေ့ကျင့်ခန်းအစီအစဉ်တစ်ခုလုံးကိုတပြေးပြေးချင်းလုပ်ပြရတယ်မာဘူတာကလည်းလိုက်ပြီးလုပ်ပါတယ်အစပထမမှာမာဘူတာကအချိုးမချသလိုရှိတယ်သို့တော်လည်းဘုံဟောင်းကအချိုးချစေဖို့အတွက်ဂယုရဆိုင်ပြတာပေးတယ်ပြင်စရာရှိတာကိုပြင်ပေးတယ်ဒါကြောင့်မာဘူတာလည်းညနေပိုင်းကိုရောက်တဲ့အခါလေ့ကျင့်ခန်းပုံစံကိုပုံကြကြလုပ်တတ်သွားပါတော့တယ်ညနေပိုင်းကိုရောက်တော့အချုပ်ဆောင်ကစနေမောင်တို့သုံးဦးကိုချပါတီနဲ့ပဲဟင်းနေလာဝေးပါတယ်။သို့တော်လဲစနေမောင်ကကျွန်တော်တို့သုံးဦးစလုံးညစာစားခြင်းကိုရှောင်ကျင်ထားတယ်လို့ဆိုတော့အချုပ်ဆောင်ကကောင်းပြီလို့ပြောပြီးချပါတီနဲ့ဟင်းနေကိုပြန်သိမ်းသွားတယ်။ညကြီးတဲ့အခါမှာခင်းကျင်ကိုသုံးပိုင်းပိုင်းပြီးတယောက်တည်းလေးဆောင်ရတယ်။စနေမောင်ဆောင်တဲ့အလှည့်မှာစနေမောင်ကခါတာတစ်ပုဒ်ကိုအဆက်မပြတ်ရွတ်လို့ဆောင်တယ်။စနေမောင်ရွတ်ဆိုတဲ့ခါတာကအခုလိုဖြစ်ပါတယ်။နမောတတဘဂဝတော်တတဘဂဝတော်နမောသောဘဂဝအတ္တိဘဂဝဗကံဝန္တတရဏံကေသာမိနမောတသရာတော်တသရာတော်နမောသောဘဂဝအတ္တိပိအရဟံအရဟံတရဏံခိသာမိနမောတသသမ္မာသမ္ဗုဒ္ဓောတသသမ္မာသမ္ဗုဒ္ဓောနမောသောဘဂဝအတ္တိပိသမ္မာသမ္ဗုဒ္ဓောသမ္မာသမ္ဗုဒ္ဓံတရဏံခိသာမိမနက်မောလင်းတဲ့အခါမှာအချုပ်ကန်းဆောင်ကသူတို့ကိုနံပြားနဲ့အာလဝင်းပေးတယ်သူတို့သုံးဦးကနံပြားနဲ့အာလဝင်းကိုတောက်ကြတယ်စကားသမီးပြောကြတယ်မာဘူတာကဆရာကြီးညကကာရာတပုတ်ကို၃နိုင်လောက်ကြောင်ရွတ်နေတယ်အဲ့ဒီကာရာဘာကာရာလဲအလိုမီရောစနေမောင်ကဒီကာရာကတိတ်ပြီးအဖို့တန်နေဒနာသိတိပေါက်နေတဲ့ယတိကြီးဥက္ကန္တီမပြည့်ရွတ်ဆိုခဲ့တဲ့ခါထားပဲအဲဒီကဘုံဟောင်းကဆရာကြီးရွတ်တယ်ဆိုတော့ဒီကာရာတော်တော်ထူးမှာပဲကျွန်တော်လည်းချက်ထားမယ်ဆိုပြီးစနေမောင်စီမှာနှုတ်တဲ့အဲသင်ပါတယ်မာမှုတာကလည်းလိုက်ပြီးသင်ပါတယ်စနေမောင်ကသူတို့နှုတ်ကာရာကိုအလွတ်ရတဲ့ဒီသင်ပြပါတယ်ဒီလိုသင်ပြပင်းကယတိကြီးဥက္ကန္တီကတတဝါကိုမြေတားပို့ပြီးတဲ့ခါမှာဒီကာရာကို28ခေါက်ရွတ်တယ်တဲ့ရွတ်တဲ့အခါမှာလည်းသူ့ရှိမှလည်းမတ်တချက်ချပြီးရွတ်လို့ရှိတယ်တခါရွတ်ပြီးတိုင်းတခါကြီးစီထုတ်တယ်။တခါရွတ်ပြီးတိုင်းတောဆောင်နဲ့တောင်ဆောင်နဲ့တူကိုမြစ်ထားပို့တယ်။အဲ့လိုရွတ်ပြီးလို့မကြဘူး။ဘန်းထဲကိုလူပဲဝတ္ထုပစ္စည်းတွေငွေတွေရောက်ရှိလာတယ်လို့အဆိုရှိတယ်။အဲ့ဒီခါမှာဘုံဟောင်းကကျွန်တော်ကြားဘူးတာကရတိကြီးကဒီဝတ္ထပတိကာတော်ကိုရွတ်ပြီးကြီးစီထုတ်လိုက်ရင်ငွေတွေရောက်လာတယ်လို့ကြားဘူးတယ်။ဒီကစနေမောင်မောင်ကလူတော်တော်များများကအဲ့လိုပဲထင်ကြတယ်။တကယ်ရွတ်တာကကျုပ်ကခင်များတို့ကိုသင်ပေးတဲ့ခါထားပဲလို့ရှင်းပြလိုက်တယ်။သူတို့လူစုကကျုပ်ခန်းမှာတလားကျော်ကျော်လောက်နေတိုင်းခဲ့ကြပြီဖြစ်တယ်။အဲ့လိုနေတိုင်းခဲ့ကြတော့စနေမောင်မောင်နဲ့အချုပ်ကန်းဆောင်ငါးဦးကလွန်စွာပဲရင်းနှီးခဲ့ကြပြီဖြစ်တယ်။အဲဒီငါးဦးနဲ့တဦးကထမင်းစားပြီးငိုက်လေရှိတယ်။ကျန်တဲ့တဦးကထမင်းစားပြီးသချင်းအော်ပြီးဆိုလေးရှိတယ်။ကျန်တဲ့သုံးဦးကထမင်းစားပြီးငင်းငင်းမနီပဲနဲ့ထင်းခွဲခြင်းတပြည့်စည်းလေးချင်းရှေခဲခြင်းတွေပြုလေးပြုတာရှိတယ်။ဇနီမောင်ကမာဘူတာကိုစိတ်ထဲမှာချဖို့အစဉ်သမီးဖြစ်ဖြစ်လဲလဲရှိနေဖို့ပြောလေးရှိတယ်။သို့တော်လည်းမာဘူတာရဲ့ခန္ဓာကိုယ်နဲ့နေပုံထံပုံကအလုံးကမလေးလံတာဖြစ်တော့ဘောင်းကသူတင်ပြပေးထားတဲ့လေးချင်ကန်ကိုတနေ့နေ့ချင်းကနေလေးချင်းကိုတိုးမြင့်လေးချင်းခိုင်းတယ်။မာဘူတာကလည်းဖေးစည်းဝံယူလေးချင်းကန်ကိုတနင်္ဂနွေနှစ်ပတ်လောက်လုပ်လိုက်တော့အလုံးကမပေါ်ပါတဲ့ဖြစ်ကိုရောက်ရှိပါတော့တယ်။ဒီအခါမှာစနေမောင်ကဘုံဟောင်းကြီးမာမိုးသားကိုစိတ်ညစ်အောင်ထိုင်နေနီးလေးပါလေသင်ပေးလိုက်ဦး။ဒီလိုပြောတော့ဘုံဟောင်းကမာမိုးသားကိုတင်းပလင်ချိတ်ပြီးတော့မှခြေပေါင်းနှစ်ဘက်ကိုပလက်လံပြီးထိုင်နေနီးကိုထိုင်တက်စေဖို့လေ့ကျင့်ပေးတယ်။အကျော်တွေတင်းနေတော့၅ရက်တလောက်လေ့ကျင့်မှထိုင်နေပါတယ်။ထိုင်နေတဲ့အခါမှာဘုံဟောင်းကမင်းထိုင်တော့ထိုင်တယ်သွားပြီ။ထိုင်ပြီးမျက်စိကိုရှေ့နေတောင်လောက်ကိုလှမ်းကြည့်တာ။မျက်စိအလွန်ပြူးတာလည်းမဟုတ်ဘူး။မျက်စိမိတ်ထားတာလည်းမဟုတ်ဘူး။ဖွင့်နေစုံလေးဖွင့်ထားရမယ်လို့ဆိုတော့မာမိုးသားကဖွင့်မိကြည့်နေရမှာလားလို့မေးတယ်။အဲဒီခါမှာဘုံဟောင်းကငါပြောတဲ့အထဲမှာဖွင့်ထားရမယ်ပဲပါတယ်ကွာ။ကြည့်နေရမယ်လို့မပါဘူး။ဒီလိုဆိုတော့မာဘူတာကလည်းမျက်စိဖွင့်နေမှာတော့မကြည့်လဲမြင်နေရမှာပေါ့လို့ဆိုတယ်။အဲဒီခါမှာဘုံဟောင်းကမင်းကငါပြောတာကဖွင့်ထားဖို့ပဲပါတယ်။မကြည့်ပဲမြင်နေလည်းမတတ်နိုင်ဘူး။မင်းကြည့်တာမှမဟုတ်ပဲမြင်ချင်းမြင်မစေ။မာဘူတာလည်းမျက်မှောင်ကျုပ်သွားတယ်။ပြီးတော့ကျုပ်ကဘာကိုမှတ်နေရမှာလဲ။အဲဒီခါဘုံဟောင်းကဘာကိုမှလည်းမမှတ်ရဘူး။ဘာကိုမှလည်းမလုပ်ရဘူး။ငင်းငင်းကလေးထိုင်နေရမယ်။အင်္ဂလိပ်လိုပြောရတော့ sitting quietly ပေါ့။ပြီးတော့ဘာကုမလည်းမလုပ်ရဘူးဆိုတာက during nothing အဲ့တော့မာဘူတာကြီးဘာမှမလုပ်ဘဲနဲ့ငင်ငင်လေးထိုင်နေတာကိုပဲလိုချင်တယ်ဒီအခါမှာမာဘူတာကစိတ်မကူးရဘူးလားလို့ပြန်ပြီးမေးတယ်စိတ်ကူးတာကအလုပ်ပဲကွာဘာမှမလုပ်ရဘူးဆိုတော့စိတ်လည်းမကူးရဘူးကွာဘောင်းကပြောတော့မာဘူတာလည်းစိတ်မကူးဘဲနဲ့သူ့အလိုလိုစိတ်ထဲပေါ်လာရင်တော့ဖြောက်ပြစ်ရမလားအဲ့လိုမေးတဲ့အခါဖြောက်ပြစ်တယ်ဆိုတာကအလုပ်တစ်ခုပဲမလားအဲ့လိုလည်းဖြောက်မပြစ်ရဘူးဒီမှာမာဘူတာဗစက်နဲ့ရှင်းပြရတာခက်တယ်ကွာမင်းကမင်းထိုင်ကြည့်ငင်ငင်လေးထိုင်ပြီးဘာမှမလုပ်နဲ့အဲ့လိုဆိုတော့မာဘူတာလည်းတမ်ပလင်ခွေပြီးတော့မှထိုင်းနေပါတယ်အတော်တန်ကြားတဲ့ခါမှာဘူတာကဒီမှာကိုဘုံအောင်ခြေသလုံးနှစ်ဖက်တက်ပြီးထားတာအဲ့ဒီနေရာကအယံနာတယ်ဗျအဲ့ဒီကဘုံဟောင်းကနာရင်တော့ဖြုတ်ပြီးခဏနားလိုက်ပြီးရင်ပြန်ပြီးထိုင်ပြန်အခုမင်းထိုင်တာ15မိနစ်လောက်ပဲရှိတယ်ဒီတခါမှာမိနစ်20လောက်ထိုင်ဟိုမှာအဆောက်နေစပွဲနေနားရီလေးရှိတယ်ငါနားရီကြည့်ထားမယ်လို့ဆိုပြီးမာဘူတာကနားရီဆိုရင်ပြုတ်ခိုင်းလိုက်တယ်ပြီးရင်ပြန်ပြီးထိုင်ခိုင်းပါတယ်ပြန်ပြီးထိုင်ခိုင်းတဲ့ခါမှာတမ်ပလင်လောက်မသိမသာပို့ပြီးထိုင်ခိုင်းပါတယ်ဒီလိုနဲ့ပဲမာဘူတာက10ရက်လောက်ကြာတဲ့ခါမှာတနအိလမနာမချင်မင်းနဲ့ထိုင်နေတဲ့အဖြစ်ကိုရောက်ရှိသွားတယ်အ
အဲဒီကမှာဘောဟောင်းနဲ့မောင်ဘုသာလည်းကောင်းမွန်စွာထိုင်နေလာပြီဖြစ်တယ်။သို့မဟုတ်ထိုင်တက်သွားပြီဖြစ်တယ်။အဲဒီကမှာမောင်ဘုသာကအခုလိုထိုင်တာကဘလို့အကျိုးကျေးဇူးရှိမှာတုံးလို့မေးတော့ဘောဟောင်းကမပြေခင်မှာစနေမောင်ကနံပါတ်1လေးလံနေတဲ့မင်းရဲ့စိတ်တွေကပေါ်ပါဖြစ်လာလာမယ်။နံပါတ်2ကြောင်ကြနေတဲ့မင်းရဲ့စိတ်တွေကကြောင်ကြမှုတွေကနေလွတ်မြောက်သွားလိမ့်မယ်။နံပါတ်3ကိုယ်စီကြောက်လာတဲ့ဘေးဒုက္ခတွေကိုတဲတဲမဲမဲရင်ဆိုင်နိုင်လိမ့်မယ်။နံပါတ်4စောက်တရမရတဲ့စိတ်ကလူကိုအလွန်ဒုက္ခပေးတယ်။အခုလိုထိုင်ပြီးရင်စောက်တရမရတဲ့အဖြစ်မျိုးမဖြစ်တော့ဘူးပေါ့။ဒါကမင်းကိုတရားထိုင်ခိုင်းတာမဟုတ်ဘူး။လူဘဝမှာနေတဲ့ထိုင်တာကိုလေ့ကျင့်ပေးတာ။တချို့လူတွေကဒုက္ခနဲ့တွေ့လိုက်တာနဲ့တော်တော်ခါသွားတယ်။ဒုက္ခကိုစိတ်စိတ်မကြည့်ရဘူး။သိပြီးတတ်တည်နေကြတာ။အခုလိုလေ့ကျင့်နိုင်ရင်ကိုယ်စီရောက်လာမဲ့ဒုက္ခအကြောင်းကိုစိတ်စီတွေးရတယ်။ဒုက္ခကိုစင်ကုန်ဝန်းတဲ့သူကဒုက္ခကိုလည်းစင်ကုန်ဝန်းတယ်။တကယ်ကလောကမှာဒုက္ခတို့ဒုက္ခတို့ဆိုတာကခံယူတဲ့အပေါ်မှာတည်ရှိနေတာ။ပြီးတော့လူဘဝမှာဒုက္ခပဲပဲနေနေမရောက်ဘူးတဲ့သူကဒုက္ခကိုလည်းပြည့်ပြည့်ဝဝမရနိုင်ဘူးလို့ဝင်ပြီးရှင်းပြပါတယ်။ဒီလိုနဲ့ပဲသူတို့ကအချုပ်ခံတွေမှာနေထိုင်ခဲ့ကြတယ်။တညမှာတော့စနေမောင်ကဖုန်ဟောင်းနဲ့မောင်ဘုသားကိုနှိုးတယ်။ပြီးတဲ့နောက်အချုပ်ခံရဲ့တရားမြင့်တန်ကိုဖြည့်ဝလိုက်ပြီးလူတရဝင်သားရောအပေါက်ကရှုပ်ပြီးထွက်ဖို့အချက်ပြလိုက်ပါတယ်။သူတို့နဲ့ဦးထွက်ပြီးမှစနေမောင်ကထွက်လာတယ်။ပြီးရင်တော့ဦးဆောင်ပြီးတောဆက်ကိုဝင်လာတော့တယ်။တောဆက်တွင်ကိုရောက်တဲ့အခါမှာလာကထင်းထင်းသားနေပြီးခီးဆက်လို့မသွားဘဲနဲ့မောင်ခုံနေကြပါလေ။မနဲ့မုံလင်းကနီးမှခီးဆက်ကြတယ်။ရန်သူနဲ့ဝေးတဲ့နေရာကိုရောက်တဲ့အခါမှာဘောင်ဟောင်းကဆရာကြီးအဲ့ဒီမြင်းတံကိုဘဲချင်းကဖြတ်ထားတာလဲလို့မေးတော့စနေမောင်ကကိုလူတို့နှစ်ယောက်အိပ်ပြီးချုပ်ကင်းဆောင်တဲ့အချိန်ဒီမှာဟောရီချုပ်ဝှက်ယူလာတဲ့မောင်ချတာအသီးစားလေးနဲ့ချုပ်စိတ်ရှိလက်ရှိလှီးထားရတာ။တချင်းစုဝါသနာပါတဲ့အဆောင်လည်းမှလှီးထားရတာ။ကျုပ်လီးတဲ့တကြီးကြီးအတန်ကိုတချင်းအော်ဆူတန်နဲ့ရောပြီးဘာမှမကြောက်ဘူးအဲ့အကြီးတဲ့အဆောင်လဲစားတဲ့အချိန်ကိုစောင့်နေဒီနေ့မှသူအချုပ်ခန်းဆောင်ကြတယ်ကွာအဲဒီကမှဘိုးသားလဲအခုလောက်ဆိုရင်အချုပ်မှဘလို့ဖြစ်နေမလဲမသိဘူးဒီလိုဆိုတော့ဘောင်ဟောင်းကအခုလောက်ဆိုရင်သူ့ကိုစောင့်နေအဆောင်ကအချုပ်ထဲကိုသူ့အဆောင်ဝင်နေပြီသူ့မတွေ့မချင်းသူ့ကိုချုပ်ထားမှာပဲလို့ဆိုတယ်မှဘိုးသားလဲဘောင်ဟောင်းရဲ့စကားကိုသဘောချလို့တခိခိရှိနေတယ်အဲ့ဒါလိုကြည့်ပြီးတဲ့နောက်မှဘိုးသားကအခုဘယ်ချင်းရှိပြီလဲမသိဘူးလို့မေးလိုက်တယ်တရားကစနေမှဘောင်ကစပွဲတဲ့နေ့အဟောင်းတလုံးကိုမှဘိုးသားရဲ့လက်ကိုပေးလိုက်တယ်မမူသားကအဲ့ဒီနိုင်ကိုကြည့်ပြီးတဲ့နောက်ဒါအချုပ်ခန်းကနိုင်ပဲလို့ဆိုတယ်အဲ့ဒီကစနေမောင်ကဒေါ်ကြီးမြမဲတဲ့မှာဆိုတော့အချိန်တိဖို့ခက်တယ်ကွာဒါကြောင့်သူတို့နိုင်ကိုယူလာတာတန်ဘက်တော့မမှန်ပြီးဟိတန်ဘက်ရက်လူကတော့ပြန်ပြီးတိုက်ဖို့နိုင်မရှိဘူးကွာအဲ့လိုပြောလိုက်ပါတယ်ဒီနောက်မှာတော့သူတို့သုံးဦးကဒေါ်ဦးကထွက်ပြီးရွာတွေတွင်းကိုဝင်လို့စားနေကရှာဖွေကြတယ်အဲ့ဒါလိုရှာဖွေရမှာငွေကြီးမရှိတဲ့အတွက်ရွာတရာနီးကိုဝင်ပြီးတဲ့နောက်အဆုံဆုံးမှရှိတဲ့တဲတလုံးကိုမိရှုပ်ပစ်လိုက်ကြတော့တယ်မိလောင်တဲ့အတွက်တရာလုံးရိုးတဲတဲဖြစ်နေခိုက်ကျုပ်ကြုံပဲစားရတယ်ကိုလှလမ်းမီရခွက်ဝေယူလို့ထွက်ခဲ့ကြတယ်သူတို့ကရသမျှရေးခါနဲ့ပဲအဲ့ဒီတော့ကိုဖျက်ကြတယ်ဆရာကြီးစနေမောင်ကခီးလန်ကိုတွက်ဆပြီးတဲ့နောက်ဟိမွန်တားရဲ့တောင်စဲတခုကိုအရောက်တက်ဖို့ဆုံးဖြတ်လိုက်ပြီးဘောဟောင်းနဲ့မောင်ဘုသားတို့ကိုအားပေးစကားပြောရင်းကအဲ့ဒီတောင်စဲဘောကိုရောက်တဲ့အထိသွားနေပါတော့တယ်ဒီကနေ့တင်ဆက်ပေးတဲ့ဝတ္ထုလေးကိုဒီနေရာလေးမှာခေတ္တရန်နာလိုက်ပါတယ်ဒီကနေ့တင်ဆက်ပေးခဲ့တာကတော့ဆရာကြီးမင်းသိန်းကရေးသားထားခဲ့တဲ့စနေမောင်ပါဝင်တဲ့မဟုရားဆိုတဲ့ဝတ္ထုလေးကိုအပိုင်းလေးအနေနဲ့တင်ဆက်ပေးခဲ့တာဖြစ်ပါတယ်ခင်ဗျကျွန်တော်တို့ရဲ့ KGK2 channel လေးကိုလည်း like and subscribe လုပ်ထားပေးပါဦး။ဘေးနားမှာရှိတဲ့ notification bell လေးကိုလည်းနှိပ်ပေးထားပါဦး။ထပ်မံပြီးတက်ဆက်ပေးမယ့်ဇာတ်သိမ်းပိုင်းလေးကိုလည်းဆက်ဆက်ဆောင်ပြီးနားဆင်ပေးပါဦး။အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။